Idam kho dharanam khima idam dharana muddhamam. Idam dharana magamma tabba dukkha pamosati. Idam kho dharanam bhayadaya danga husuato tomba yadana kukweyati. Khima biyan kingwa lunchandati kukweya babedi. Idam kho dharanam bhayadaya danga husuato tomba yadana kukweyati. Udaman du naimaya atetan jati amyasavun kukweya babedi. Idam kho dharanam bhayadaya danga husuato tomba yadana kukweya ku. Agama kukwetamu achang byuyue. Taba dukha alam sunto sinye dukha apangdu ma. Pamosadi kaunswa madwe lumyao naimbabe ii. Ito dedanado pali ala shidini anyi. Yaku akha alunno durokong apangdu di. Piyan kingwa lunchanda jingu pise naindi. Piyya yarana diya yarana tanga yarana usu ato. Yarana miyato ma apangdu ayuti miyano lasau muye. Shikho puzo pumyo mansho kato jayato. Puzo wanda takisa karawa kudu kan sirana. Yani yaku damata bin seyin jimbaya kakala tamaya nai. Mimiru amya pamsu yue swanayin tamya ludan yato dana kudu kan sirana. Saudi yato dila kudu kan sirana. Kaya bhavana na jayato bhavana kudu kan sirana pangdo jolakong. Viyā vāsā bhyālā lūdhāṁ yātā viyā vāsā kūtūkāṁ sīrāṁ nātū nēndakvā. Ngāsīntāṁ jīkali bhavā māsāyue. Yanī kālā tāṁ āmīmīrū bhyālā ātā sīpū ākhe jātā. Dhānā tīlā bhāvānā kūtūkāṁ sīrāṁ nātā bāṅdhū jāṅlākāṁ. Ālā nātūrākāṁ bāṅdhū tī inē īyā īchēng khā māsāyue. Bīkhātīng yāṅkhātīng āndarā khātīng sūyīng khātīng pūlāṅ khātīng Pyābhādā khātīng kīnyīnjā gōmbhīlēyīng Mīmīrū alūshī ātāṅdā ātā kāngjū chāndā Chādī mīngālā apshā pyādūnē Akhā khātīng pīsūn nāngjā gōmbhīlēyīng Dūkhā khātīng chūnyīng yāmā mīnī bāndū Līyī mīyānsvā yā lūē yā lūē mīyāmā pīlūē nāngjā tī Tūrō gōng mīyā pīcā pāsī Tīlā tāṅ āhāṁ bāndīsū Ya Mahavada Mitamadeta Namo Tata Bhagavato Arahato Dhammatam Buddhata Bhaudhantaranam kisāmi, dhammantaranam kisāmi, tangantaranam kisāmi. Bhaudhagongyi, saimati, yongjisikabhāibhaya. Dhammagongyi, saimati, Yonji Sikapa Iphaya Tanga Gongyi Saimadi Yonji Sikapa Iphaya Dudiyambi Bodhantaranam Kisami Dudiyambi Dhammantaranam Kisami Dudiyambi Tangantaranam Kisami
Tadiyambi Bodhantarana Gisami, Tadiyambi Dhammantarana Gisami, Tadiyambi Dangantarana Gisami. Tidharana Gamanam Paribhavana Panadi Bada Viramani Dekhavadanta Madhiyami. Tu adale madave tekham yeswa jimbami adhina dana viramani dekhavadanta madhiyami. Tu ausale makhobe tekham yeswa jimbami Kame tu meisa sara viramani dekhavadanta madhiyami. Kama gaule mabhav vyabe dekham yeswa jimbami. Mutna vada viramani dekhavadanta madhiyami. Lenya yule Mabiyobe Tekham Yeswa Jimbami Tura Miraya Misabama Dattana Viramani Tekhavadanta Madhiyami. Diyayale Madhavdumbe Tekham Yeswa Jimbami Launsung Miyaswa Tadawa Chana go say Miebazi Uba Yambi Kinsenwe Nyen Eja Bazi Deyaho Deyana Miadunga Chana go say Miebazi Uba Yambi Kinsenwe Nyen eja bazi Lu in sanda Jandamiya Mocha amyambi bazi Yonan kanda Lue guswa Manswa yuasao nain bazi Ananda ngapya Emida Jida amyaya bazi Deyaho seyado, midado, along aboyo sedo, manaba seyado, midado, along aboyo sedo, Korea seyado, midado, along aboyo sedo. Idame bonya Neiba nata Pisayo Hodu Davido I Ikamudi Menyam ponya Neiba yao jiao Atao abangaundi Aunswamadwe Pshibase dadi Abamade na tambade ta. Yeni Dathanadon Nit Natonga Ya Chausen Nakunit. Kosa the Great Town Donya, Shisle, Pinit, Bong La Bijo, Donya. Karin in the town to say Gugunit, Machla, Don Nasset, Donya, Sene Ninya. Menglaji Donya, Jan Chingala, the Mayanai, Yango Nandi Taji. Dunley Mune, Payagun Jiva, Osu. Pancha say you, when I meet Dazumianet. Asinaga Lushimia, Supongjimba, Pilo at all.
Satama Jemiao Tira Wada Dama Buza Dea Luwewe Ininya Dama Buza Mati Lushimiani Dagua Inine Yaya Diana Jau Laja Gondo Diana Breta Bonturo Gondo E Amida Dana Bisileva Alu Wihara Dana Chang Alurogo Dama Dana Dea Alu Amada Dana Amyaniba Aluro Pi Hoja Ato Engodara Nike Stoka Nipa Biamana Wat La Abhya Toko Dansa Sinleye Tima Machau Jatumya Diyaro Pridaipa Diyarero Didiago Mhoja Mana Jaja Dimi Diyaroye Paishin Pito Muti Tolonga Tuta Shinomya Paya A Diyaho Diyana Pridha Bonturo Kondoka Pidika Dola Paya Shikho Piti Namo Dada Paya Shikho Piti Ninya Pya Pya Tungjain Tunga Paya Shikho Kuroja Piliye Diyahu Ashin Taim Bime Myama Gabyam Yapyan Le Shikho Pita Kala Asau Ma Tadu Anumorana Khosu Yue Dama Dwingu Pungli Jaya Ma Pshita Dwe Alo Ninya Pya Pya Namo Dada Pya Pya Shikho Yue Dama Dwingu Pungli Jaya Vasu Namo Dada Bhagavato Arahato Tama Tambu Dada Namo Dada Bhagavato Arahato Tama Tambu Dada Namo Dada Bhagavato Arahato Tama Tambu Dada Kilita Mandamiya Kinsimpa Yue Makao Musa Agudogo Saigwe Shile Mabiu Miedi Arahang Gonten Payashin Lonson Tensha Miedayago Sayamaku Koro Mubshin Majwin Majiyan Adhimandi Tama Tambodha Gonten Payashin Bondo Asonso Dago Gonten Tumya Thimbo Pisondo Mudi Bhagava Gonten Payashin Topayashin A Devira Miyaga Pondo Gopma Gondo Lwanga Ucha Yujo Leso Mo Yue Shikho Bai Miaswa Paya Adu Dukha Baddhasa Ni Dukha Baya Baddhasa Ni Baya Dukha Baddhasa Ni Dukha Hondu Tabe Bipa Ninom Tabe Bipa Ninom Diyah Hodiyana Svitahane Miaswa Dung Dung Alundho Tadawa Bangdu Dim Dukha Baddhasa Ni Dukha Siyem Mandamya Kinsim Paiyuim Dukha Meshi Chanda Jin Shija Gondi Hondu Pija Vase Gondadim Paya Baddhasa Ni Paya Biyem Mandamya Kinsim Paiyuim Paya Meshi Chanda Jin Shija Gondi Hondu Pija Vase Gondadim Dukha Baddhasa Ni Dukha Suyay Mandamya Kinsim Paiyue Dukha Meshi Chanda Jin Shija Gondi Hondu Pija Vase Gondadim Idina Midda Nubhavwe Na Ido Pulo Ado Midda Daya Swan A Hoja Na Ja Jin Jan Bwamya Ato Jaya Re Daya Ditana Doi Swan Ado Jam Dido ma gandaya chikin sikong vinja gondo alundo diyana brita bong duro gondune
มีอามะเมอะนะยะมะสวาอะลงซงตอตัตตะวะอะปองตุอาตะปะดานิเนญะญะขะไถนตอกาละตุ၌ทุกขิตาโกสัยนะภะปิยังกวายุจัมมาจินฉันตาจินวันตาจินลัมภะจินสีจะกงติหนตุมุจฉะมะตุยภิจะบาเสกงตะติ ธรรมะทวินก็พุทธปนามะเมตตาอาติตามญาภิสัตเถนพ่นเล่นไล่ไปปริตตปองตรองก้องตุติ้นเหลียวได้อิริยาบถมญาภิเตียรอมญานายอยู่หมัดตาနိုင်จักบาบิอเจนอาภิရှင်นายีเนี่ย 50 အကောင်းကြီးလာတော့မဟုတ်ဘူးအကောင်းကြီးလာဆိုတော့လေတအားအကောင်းကြီးတော့မဟုတ်ဘူးဒါပေမဲ့ဟောနေတာပြီးခဲ့တဲ့မနေ့ရဆိုရင်လွိုက်ကောဘက်ကပြန်ကြွလွိုက်ကောအောင်ပန်းရဆောက်တကြောတဲ့ကားနဲ့ပြန်ကြွမနေ့ရမနေ့မှာရောက်ညောက်တကုံဟောဒီနေ့ဒီဟောမနေ့ဘက်ကမုတ်ပလင်ပြန်ဟောဟိုရောက်တရောက်တရားပွဲဟောတရားပွဲကြီးကြွရင်းနဲ့ဘုန်းကြီးလမ်းမှာတစ်ခါခါစဉ်းစားကြည့်တယ် လမ်းမှာသွားတဲ့လာတဲ့သူတွေတချို့လူတွေအထူးသဖြင့်ဆိုင်ကယ်သမားတွေကားပေါ့တလောက်အန်ဒီများတော့မကြောက်မလန့်သွားနေရတာခုနတရားကောင်းစဉ်လေးပေးမိပါတယ်တေမာမကြောက်ကြသူများဗာတရားတော့အော်မြတ်စွာဘုရားဘယ်လိုပုံကိုယ်တွေတေမာမကြောက်လဲတော့မပြောသေးဘူးနော်ဘုန်းကြီးတင်တဲ့ဆိုင်ကယ်သမားတွေတော့အဲ့တည်းထည့်ထားမှနဲ့တူနော်တေမာမကြောက်ကြသူများတဲ့မှာဆိုင်ကယ်တွေပါတယ်ဆိုင်ကယ်သမားတွေနော် ပရိသတ်ရဲ့တေမမကြောက်ကြသူများတဲ့ဟောဒီပရိသတ်တွေတကယ်တမ်းကျတော့တေးရမှာကြောက်လားမကြောက်ဘူးလားတေးရမှာကြောက်တာပေါ့မြတ်စွာဘုရားလက်တက်ကဇာနုသောဏီဆိုတဲ့ပုံနာကြီးတယောက်အတာကောယေနဇာနုသောဏီပြမနောယေနဘဂဝါတေနုပသင်္ဂမေဥပသင်္ဂမိတဝံအတာကောအခါတဘယေနဘဂဝါတေနုပသင်္ဂမေမြတ်စွာဘုရားရှိတော်မူရာအယက်ကို ဇာနုသောဏီပြမနောဇာနုသောဏီအမိရတဲ့ပုံနာကြီးတယောက်မြတ်စွာဘုရားတန်ချင့်ကပ်ပြီးတော့လျှောက်တယ်မြတ်စွာဘုရားတဲ့လောကမှာတတ္တဝါတွေကတေရမှာကြောက်ပါတယ်ဘုရားတဲ့တပည့်တော်မေးကြည့်တပည့်တော်လည်းတေရမှာကြောက်တယ်တဲ့အဲ့ဒါတေမာမကြောက်တဲ့သူများရှိရင်မိန့်တော်ဘုရားဆိုမြတ်စွာဘုရားကလောကမှာတေမာမကြောက်တဲ့သူတွေရှိတယ်တဲ့ ပရိသေမြတ်စွာဘုရားကတေမာမကြောက်တဲ့သူ၄မျိုးကိုဟောတော်မူတယ်အဲ့ဒီထဲမှာကိုပါမပါစဉ်းစားကြည့်ဘယ်မမနောဘုံနာဣဒာဣလောကနာဧကိသောအချို့သောပုဂ္ဂိုလ်တို့ဟာကာမေတုကာမဂုဏ်တရားတွေမှာအဝိတရာဂောတက်မဲ့ခြင်းရာဂကင်းတယ်အဝိကတစန္ဒောကာမဂုဏ်တရားတွေမှာဆန္ဒတွေကင်းတယ် အဝိကတဗေမောကာမဂုဏ်တရားတွေမှာချစ်ခြင်းနေကင်းတယ်အဝိကတဝိပါပိပါသောကာမဂုဏ်တရားတွေမှာမှုသိခြင်းကင်းတယ်အဝိကတပရိလာဟောကာမဂုဏ်တရားတွေမှာတွေ့ဝေခြင်းကင်းတယ်အဝိကတတဏောကာမဂုဏ်တရားတွေမှာတဏှာကင်းတယ်အယံပိဓမ္မောခောဗျမနောအဲ့ဒီပုဂ္ဂိုလ်တွေဟာမရဏနပယတိတဲ့ တေးရမှာမကြောက်ဘူးတဲ့နံပါတ်၄ပုဂ္ဂိုလ်ကကာမဂုဏ်တရားတွေမှာတက်မဲ့ခြင်းကင်းနေရင်တေးရမှာမကြောက်ဘူးတဲ့ဆိုကြည့်ပါကာမဂုဏ်တွင်မမောယင်တေလင်းကြောက်ရသည်ကာမဂုဏ်တွင်မမောယင်တေလင်းကြောက်ရသည်ကာမဂုဏ်တရား ပယ်ရှောင်ရှားတေညာမကြောက်ပြီကာမဂုဏ်တရားပယ်ရှောင်ရှားတေညာမကြောက်ပြီပရိသေနံပါတ်၄သေမမကြောက်တဲ့ပုဂ္ဂိုလ်တွေကကာမဂုဏ်တရားတွေမှာမမောခြင်းကင်းနေတဲ့ပုဂ္ဂိုလ်တွေကတေရမှာမကြောက်ဘူးတဲ့ကာမဂုဏ်တရားတွေလိုက်စားပြီးတော့နေတဲ့ပုဂ္ဂိုလ်တွေကြတော့တေရမှာကြောက်တယ်ကာမဂုဏ်နေ
ပရိသတ်အာယုံ၅ပါးကာမဂုဏ်တရားတွေမှာလေလူတွေကမက်မောတာများလားမမက်မောတာများလားအစဉ်နေမက်မောတဲ့အတန်နေမက်မောတဲ့ရူပယုံတတ္တယုံခန္ဓာယုံအနတ်နေမက်မောတဲ့ရတ္တယုံအရာသာတွေမက်မောတယ်ဖုဒ္ဒဘယုံအထိအတွေ့တွေမှာမက်မောနေတယ်အဲ့ဒီကာမဂုဏ်တရားတွေနောက်ကိုမက်မောပြီးလိုက်စားနေတဲ့ပုဂ္ဂိုလ်တွေကြတော့ပရိသတ်တရားမှာကြောက်တယ်တဲ့ အဲ့ဒီတရားတွေအပေါ်မှာရှောင်ခွာတာပဲခွာတာဆွန့်ထားတဲ့ပုဂ္ဂိုလ်ကြတော့တရားမှာကြောက်ကိုမကြောက်တော့ဘူးတို့ပရိသတ်တွေမနဲ့မိုးလင်းတာနဲ့အဲ့ကာမဂုဏ်အာယုန်တွေနဲ့ဟိုဘဝမှာလေလိုက်ပြီးတော့ပင်မနေရလားမပင်မရဘူးလားရူပယုံအစင်းအာယုန်တွေနောက်ကိုလိုက်ပြီးတော့အစင်းတွေလူကျင်တဲ့အစင်းလေးတွေမြင်ကျင်တဲ့အစင်းလေးတွေနဲ့တခါတခါကာမဂုဏ်တွေမှာအထူးသဖြင့် ไล่ซ้าပြီးတော့ရှာဖွေစုဆောင်ထားတာပင်မလို့လို့အဲ့ဒီပုံကိုယ်တွေအဲ့ဒီနောက်ကိုလိုက်နေတဲ့မြတ်သိရင်တဲ့တရားမှာကြောက်သွားတယ်ရူပါယုန်နေနောက်ကိုလိုက်နေတဲ့တတ္တာယုံအတန်အာယုန်နေဘယ်အတန်လေးကြားခြင်းနဲ့ဘယ်အတန်လေးမကြားခြင်းဘူးဆိုပြီးတော့လေအတန်ကိုအတန်လို့မသိတော့ဒုရိယဖြစ်တဲ့သူစေအတန်ဆိုကြားခြင်းနဲ့မုန်းတဲ့သူရဲ့အတန်ဆိုမကြားခြင်းဘူးဟိုမနဲ့မုန်းမလင်းငှက်ဆိုးထိုးတ
တခါခါကြတော့လေဟိုဘုန်းကြီးတို့တောထဲမှာနေတဲ့အခါကျတော့ငှက်တန်လေးတွေတဘာဝအတန်လေးတွေအဲ့အတန်လေးတွေကတော်တော်တခါခါကြရင်ตายရတဲ့သဘောရှိရက်ွက်တွေထဲမှာတော့မနဲ့မိုးလေးနာနဲ့ตายရတဲ့အတန်ကြလားမตายရတဲ့အတန်ကြလားမตายရတဲ့အတန်နေကြတော့ကိုယ့်အိမ်မှာရောစီးပွားရေးအစဉ်မပြေရင်ตายရတာများလားမตายရတာများမตายရတာများတယ်မနဲ့မိုးမလင်းသေးဘူးနော်အော်တတ္တဆိုတဲ့အတန်နေနောက်ကိုကာမဂုဏ်နေနောက်ကိုလိုက်ပြီးတော့လူတွေကဒုက္ခတွေကြီးကြတာရူပယုံတတ္တယုံခန္ဓာယုံဆိုတော့အနတ်အသက်တွေအနတ်နေလဲပြိသက်ကြိုက်တဲ့အနံလေးတွေမွေးလို့မကြိုက်တဲ့အနံလေးဆိုနန်းပြီးတော့တစ်ခါတစ်ခါကြတော့အနံ့ကိုတရားသဘောရာကြည့်အနံ့ကအနံ့ပဲအဲ့ဒီအနံ့ပေါ်မှာဆွဲထားလို့တို့ကကြိုက်ချင်းမကြိုက်ချင်းနေဖြစ်ကုန်တာလေလူတယောက်နဲ့တယောက်အနံ့နေအကြိုက်တူလားမတူဘူးလားအော်ကိုကြိုက်တဲ့အနံဟိုတယောက်ကကြိုက်ချင်မှကြိုက်မှဒါကဘုန်းကြီးပြီးခဲ့တဲ့17ရက်နေ့ကနေ19ရက်နေ့အထိဘုရားခရမှာသွားပြီးထိဋ္ဌံသွားဝင်တယ်။အိုးဟိုမှာလေကလာအနံ့နေကလာအနံ့နေရသူတို့မဇ္ဇလာတွေတအားသုံးနေဒီအမွှေးတိုင်းတွေတအားကြိုက်တယ်သူတို့ကလေကိုရီးယားအဲ့အနံ့ကိုခံနိုင်လားမခံနိုင်ဘူးလားဘုန်းကြီးတို့ကမကြိုက်ဘူးသူတို့ကကြိုက်လားမကြိုက်ဘူးလားအိုးအမွှေးအနံ့နေတအားကြိုက်တအားသုံးကြသူ့ကြိုက်နေသူကကြိုက်တော့ကောင်းနေတာပဲကိုကမကြိုက်တော့မကောင်းဘူးအဲ့အနတ်အနေနဲ့ပြဿနာတက်တာတွေရှိလားမရှိဘူးလားအော်မြတ်စွာဘုရားဒါကြောင့်မလို့အဲ့ဒီအနတ်အကောင်းအဆိုးတွေမှာလိုက်ပြီးတော့ attachment တွေဖြစ်မနေနဲ့အနတ်ကိုအနတ်လို့သာသိရင်အစွဲမဝင်တော့ဘူးတို့ကအနတ်ကိုအနတ်လို့မသိဘဲနဲ့အနတ်နောက်ကိုตาရပြီးလိုက်ခံစားရင်လေအဲ့ဒါကမကိုတက်မှတ်မှုဖြစ်ပြန်ရောရူပယုံတတ္တယုံခန္ဓာယုံရတ္တယုံအယတာတွေလည်းလိုက်လို့ဆုံးလားမဆုံးဘူးလားအော်ဒီမှာအယတာတွေတော့တမျိုးပြီးတမျိုးချက်ပြုတ်ပြီးစားနေရတာပြိတ္တရဲ့ပင်မလားမပင်မလားပင်မလို့မစားဘူးလားဆိုတော့လေစားရတာပဲเนาะတမျိုးပြီးတမျိုးကိုချက်ပြုတ်ပြီးစားတကယ်တမ်းကျတော့ဘုန်းကြီးတို့ပြိတ္တတွေဘုန်းကြီးတို့အပါဝင်ပုထုဇဉ်တွေကအယတာတွေတော့ဘလိုက်ပဲဘလောက်ပဲလိုက်လိုက်ဒီရတ္တယုံဆိုတဲ့သဘောကရှားအလေလေးဖြတ်တဲ့ဇိန်ဝပတာဒဒီရှားအလေလေးဖြတ်တဲ့အချိန်လောက်ပဲအယတာကိုခံစားတာမဟုတ်ဘူးလားတော့ပါဇက်တဲ့မဝင်ခင်ဘာရတာမှမသိဘူးအဲ့ရှာအလေလေးကြော်သွားရင်လည်းပဲဘာရတာမှမသိဘူးဒီရှာအလေလေးဖြတ်ဖို့တို့တွေပင်ပန်းရလားမပင်ပန်းရဘူးလားဟောပင်ပန်းလိုက်တာတနည်း3 4နှစ်စားတေချာချက်ပြုတ်စားတရားမြတ်စွာဘုရားကလေဟိုဘုန်းကြီးကိုရီးယားမှာနေတော့ဆွန်စားကန်ဒီကိုရီးယားတက္ကမကြီးတယောက်ကျောင်းရောက်လာဆွန်ဝိုင်းဝင်ကြည့်ပြီးတော့ဗမာဘုန်းကြီးနေရဆုံးဝါကိုရီးယားဘုန်းကြီးနေရများသွားပြန်တက်တက်လို့စားတာဗမာဘုန်းကြီးနေရတက်တက်လို့မစားဘူးအကုန်ဖုံးပေးတာနော်အကုန်ဖုံးပေးတာဆိုတော့ကိုရီးယားတက္ကမကြီးရအကြောင်းရောက်လာပြီးတော့ဆုံးဝါမှာအသားတွေအတွက်ဆွနေဝဲကိုကီမန်းနေသူဆေးရသူရှိချီမှာဆေးရကိုရီးယားလိုလျှောက်ရှင်မယားတဲ့ဘာဖြစ်လို့ဒီလောက်အသားတွေစားတာလဲတဲ့အသားတွေမစားပါနဲ့တဲ့ကိုရီးနာတာဆွနေတရားချမ်းမန်းသူဆေးရဂျပ်ဆူဆေးရတဲ့သူတို့ကိုရီးယားဘုန်းကြီးနေကတဲ့အသီးရွယ်ပဲစားတယ်တဲ့သူတို့ကပြောတာအသီးရွယ်ပဲစားတယ်ကျောင်းထဲမှာပဲအသီးရွယ်စားတယ်အပြင်ရောက်ရင်အဲ့ဘုန်းကြီးနေဘုန်းကြီးတို့နဲ့အတူတူအသာကောင်းကောင်းဖုံးပေးကျောင်းထဲမှာတော့စီကန်းလောက်တာနော်
အဲ့ဒါအသားတွေအပြင်မှာပဲဖုံးမိတယ်ကျောင်းထဲကျရင်အဲ့ဒီတတ်တတ်လို့စားကြအဲ့ဒါဘုန်းကြီးကပြောပြဒကမကြီးလို့မြတ်စွာဘုရားကအသားစားခြင်းမစားခြင်းတဲ့အဲ့ဒီအစားတော့ပုံမှာရတ္တတဏဖြစ်ခြင်းမဖြစ်ခြင်းကအရေးကြီးတာနော်အသားစားခြင်းမစားခြင်းတဲ့ရတ္တတဏဖြစ်ခြင်းမဖြစ်ခြင်းကအရေးကြီးလားအရေးမကြီးဘူးလား အဲ့ဒါဘုန်းကြီးတက္ကမကြီးတယောက်အတိတက္ကမကြီးတယောက်ရှောက်တယ်သူတက္ကမကြီးကတတ်တတ်လို့ဒိဋ္ဌံဝင်တယ်ရှင်ဘုရားတဲ့တပည့်တော်တက္ကမကြီးတယောက်ရှောက်တယ်သူတက္ကမကြီးကတတ်တတ်လို့ဒိဋ္ဌံဝင်တာတလားကြတယ်ဘုရားတပည့်တော်တော့မြန်မြန်ထွက်စေခြင်းမီးတယ်ဟောဘာဖြစ်လို့လဲတက္ကမကြီးသူဒိဋ္ဌံဝင်တာကောင်းတာပေါ့ရှင်ဘုရားတဲ့အမိခန္ဓာအဒိဋ္ဌံပါဘုရားတဲ့တပည့်တော်မှာတနေ့တမျိုးမယ
ကာမဂုဏ်တရားတွေနဲ့ဒုလူမျိုးတွေတော်တော်များများဒုက္ခရောက်နေတာဆိုတော့မြတ်စွာဘုရားကအဲ့ဒီကာမဂုဏ်တွေနောက်ကိုမက်မောနေတဲ့သူတွေဟာလည်းပဲတရားမှာကြောက်တာပဲတဲ့ရူပယုံတတယုံခန္ဓာယုံရတယုံနောက်တစ်ခုကဖုတ္တပါယုံအထိအတွေ့လေးတွေလည်းမက်မောလားမမက်မောဘူးလားအထိအတွေ့တွေဆိုဩအဝိဇ္ဇာလေးတွေ ဟိုအနေထိုင်လေးတွေအိယာလေးတွေကအစာအဲ့ဒီပုံမှာလဲဒုရီယာမရှောင်းနိုင်ဘူးမပယ်နိုင်ဘူးဟိုဒီပြိတ္တတွေနုညံသိမ်မွေးတဲ့နေရာလေးတွေမှာပဲအိတ်ချင်လားမအိတ်ချင်ဘူးလားကောင်းပြီဆိုမဲ့အဝိဇ္ဇာလေးတွေများဝိချင်လားမွေးချင်ဘူးလားအဲ့ဒါလည်းစိတ်ပဲเนาะအဲ့တော့အဲ့ဒီကာမဂုဏ်မမောမှုတွေရှိနေသမျှမြတ်စွာဘုရားကအဲ့ဒီပုဂ္ဂိုလ်တွေတရားမှာကြောက်တာပဲဆိုတော့တေချာတွေးကြည့်တော့လဲဒုတ
Tamak puta basura ati duri ma taya biro erari pinsimi luni yara ne pima laita di ayung amba kamgundi yari ma shochana ne boku jaro simu pire beniyama wepi simu pire so mesa piaga number de di ma ma jaude boku riga kamgundi yari ma memoni de boku ha di ma jaude kamgundi yari ma memomu kine boku ha di ma ma jaubu no hori breda de bere ma ba. ติมาเจ้าเด้อแท้มาบ่าล่ะไม่เจ้าเด้อแท้มาบ่าล่ะอ๋อเจ้าเด้อแท้มาบ่าเด้อถ้าซุแม่ม้อเนี่ยเจ้าตัวเจ้านี่จ๋าล่ะเว้ยเนาะปริตัยตุ๊เมียอตุบะโอ้จี้ดอตุ๊เมียตะวินก็တော့ဖြစ်တယ်ကိုလဲတနေ့ဆိုတာလေစဉ်းစားဖို့ကြတော့မိလားမမေဘူးလားမိနေတာအဲ့ဒါကိုလဲရောက်တော့ကြောက်လာပြီအိုးติมาเจ้าလို့ปริตัยမသိအောင်ဆိုအမျိုးမျိုးကိုယ်လာမကိုရဘူးလား ရမမြတ်စွာဘုရားရှင်ကတိမာမကြောက်တဲ့ပုဂ္ဂိုလ်ရဲ့နံပါတ်၁ကကာမဂုဏ်မမောမှုကင်းတဲ့ပုဂ္ဂိုလ်ကတိမာမကြောက်ဘူးဘေကဝေ อวิกะมรณัตตมตมโนบายะนะบายะติเตยะมะมะจอกผู้เยลุบะกะวะพุทธเจ้าบะทะคินพะยาศีกุรอเมจีติอวะสากรุณาเสถาปัญญาอาภิญก้องสวามะตวยเมิงจาโรมุเกบะเปตะติติมามะจอกจะตุญะเตยะปะริตัยบะเตยะ ဘုရုဇင်တတ္တဝရိယတေယမှာကြောက်တယ်ဒါပေမဲ့မြတ်စွာဘုရားကတေယမှာကြောက်တဲ့ပုဂ္ဂိုလ်လေးမျိုးလောက်ရှိတယ်တဲ့နံပါတ်၁ကကာမဂုဏ်တရားတွေမှာမေမောခြင်းကင်းတဲ့ပုဂ္ဂိုလ်တွေဟာတေယမှာမကြောက်ဘူးတဲ့မေမောနေတဲ့ပုဂ္ဂိုလ်တွေကတော့တေယမှာကြောက်တယ်ဒုတိယဘုဂ္ဂိုလ်ကဆိုကြည့်ပါခန္ဓာကိုယ်တွင်မေမောယင်သေလင်းကြောက်ကြသည်ခန္ဓာကိုယ်တွင် မမောယင်သေလင်းကြောက်ကြသည်ခန္ဓာကိုယ်တွင်မမောယင်သေလင်းကြောက်ကြသည်ခန္ဓာကိုယ်အား
Mamanya Tenya Majau Bi Kanako A Mamanya Tenya Majau Bi Yamana Bona Ida Ilokana Egiso Chudo Boguria Kaye Kanako Jina Awitra Rako Temechin Kine Tajo Boguria Ka Kanako Yiboma Tweta Muri Shini de Bogujale Tiyama Jau De Tweta Mumashi de Boguria Tiyama Majau Puinu Breda de Kanako Yi Memola Memola Memorano Pero Memo Pero Momole มองได้อยู่มองได้เนาะจောက်นี่อุ้มมาเป็นเนาะขานาโกจีบลาบ่แม่หมอแม่หมอตีรอดเลยบ่แม่ดอกบุนี่บ่ตีกินน่ะแม่หมอราหมอล่ะตีหยังแม่ตีล่ะแต่แม่ไอ้บ่ตีกินซะจ้าจောက်นี่ดาเลยจောက်ล่ะบ่จောက်บุล่ะอ๋อขานาโกสรุปตัวนั้นกุฏฐาตาภွဲซีดาล่ะเบยอ่ะขานาโกแลปะบ่ซินปริตัยสะเพียงอ่ะขานาโกห่วยแหละแล้วแต่เฉยเตลิอ่ะขานาโกห่วยแหละ โอ้ซะเป็นม้วนญินฉิเตละเจอะเยบยาอายุตะคู่สิคว่จิไล่ดออปองลีดิ32ผิดเดะตะ32กุฏะซะเป็นม้วนญินฉิเตละเตตั้วอะเยอะจ่ออะตาอายุยูรินฉินสิเอ้อล่ะดิตะคู่จินตะคู่จิปองไล่ดอซะเป็นงะขันนากูล่ะซะเป็นแลหมอบตั้วแลหมออะเยบยาแลหมอเอ้อล่ะดิปองไล่ดอขันนากูสุยผิดละตะคู่จินคว่จิไล่ดอขันนาสุราชื่อเยล่ะ ไม่ใช่ปุ๋นเนาะแต่แม้ปริตัยกุขันนากุมาชินนี่เนาะงะขันนากุอีสุตะแม่ล่ะไม่ตะแม่ปุ๋นล่ะตะแม่เนาะสะเป็นนี่ข้องหมอมาจ้ะเราตะเลยจ้ะข้องช่อยีก้องๆเนี่ยช่อละไม่ช่อปุ๋นล่ะอ๋อตะคาตะคาไอ้ข้องช่อยีเนี่ยแหละหอดิปริตัยดิก้องๆต้องเนาะข้องช่อยีไม่ก้องยีสะเป็นนี่บ่จุดเดจ้าปุ๋นเลยเนาะตะจุบ่ต้องไหนเนาะบ่บ่คับบ่บ่ซี้ซี้เดข้องช่อยีต้องเนาะสะเป็นนี่อภวาไล่จุด ဖုန်းကြီးနေကြတော့မလို့တော့ပါဘူးเนาะလူတွေကြတော့အဲ့ဇပင်လေးကြီးစမ်းဇပင်လေးကောင်းမွန်မှရှိတော့တလိုက်ရတာပြင်လိုက်ကြတာဆင်းလိုက်ကြတာဆိုးလိုက်ကြတာเนาะအဲ့ဒီဇပင်လေးပြန်အောက်ဟင်းခွက်တည်းများပါသွားရင်မမောသေးလားဟင်းခွက်တည်းပါရင်ပြဿနာလွတ်တော့တာကြီးစမ်းပြဿနာလွတ်တော့တာကိုယ်ဇပင်ပဲလက်သေးလေးပြိတဲ့လက်ပေါ်မှာရှိနေတော့ပြင်လိုက်ကြတာဆိုးလိုက်ကြတာကြီးစမ်း အဲ့ဒီလက်သက်လေးညက်ပြီးတော့အောက်ပြောက်ကြသွားတော့အဲ့ဒီလက်သက်မမမမောရှိသေးလားမရှိတော့ဘူးเนาะဒီလက်သက်ကိုက်ပြီးစားတဲ့လူတိုင်းရှိသေးတယ်เนาะကြီးစားဩခန္ဓာကိုယ်ကြီးရဲ့အစိတ်ပိုင်းတွေကြည့်တော့ပြဿနာပြရုပ်ဘတ္တိတိရူပံအပုပ်ကောင်ကြီးရုပ်ဆောင်တာတွေဟောဒီကန္နာကိုဖောက်ပြန်နေတာဘာမှမမောစရာမရှိဘူးလို့ဘယ်လောက်ပဲပြောပြောတို့ပုဒုဇင်ကြီးကခန္ဓာကြီးကိုမမောနေလားမမမောဘူးလား မမမောနေကြမမောနေသမျှသေးမှာကြောက်ကြလားအေးသေးမြဲသေးလဲသေးတော့အဲ့ဒီခန္ဓာကိုမမတ်တော့မြတ်စွာဘုရားလက်ထက်ကဟိုတိတ်ချောတဲ့ပြည့်တန်စာတက္ကမလေးတယောက်ရှိတယ်တိတိမာတဲ့ကြားဘူးလားတိတိမာတားချောတာဘုရားဘာသာဖြည့်ပြီးတော့သူကဘုရားဘာသာမဖြည့်ခင်ကတော့အဲ့မကောင်းတဲ့အလုပ်ပြည့်တန်စာအလုပ်ကိုလုပ်တယ်ဘုရားဘာသာဖြည့်ပြီးအဲ့လုပ်တွေဆွန့်လွတ်ပြီးတော့တန်ဃာတော်တွေအိမ်မှာပြင့်ပြီးဆွန့်လ
Majaro. Two ain songam, Chame, Puini Jare Male, Tirimae Alaga, Nemechi, Tore Kajaro. Tirima was swell and Uzinli Dava, Bokebur. Luma me and Buno, Tirima Adan Jarne, swell and Ida, Jiza. As well and not two alleged song and Juara, Tirima Ayum. And a two alleg was Haunida. Sound not a little two alle joa, Charle Jayo, Eddie A song and Juabo to Tingani Tija Chacha Nayo, Pian Bido, Tirima Ayo, song and Juan. Tirimae Alaga, Nemajido, Uzinli Ale Ragan, a dem and mourning. Pozo Raga, Eddie Nigga, Tirimaga, Jamai Macondo, Dukanago, Alama Pianayo, Son Lama, Imbo, a dwelling at Dwebido, Son Lama. Goroliga, Dingali, Yomi, Sungali, Jua, Tirimago. Mamiambu Namaja Bido Sue Nida. So long that change I'm yet lali at that point bido Didi Mali Uchi. Oh Nima Gonglo Mapjin Hare Didi Ma Kanago. Eddie Uzinli Swellanidaga Balu Dwida Male. Oh Didi Ma Jiza Nima Gonglo Mabim Masim Mapile me Nida round the Lao La Nida. Being
Jisah adui di kan, no? Ni makan lo, mabie macam orang dah lau lah ni dah. Biemian biem lain, belau biem cula biem lembut ibu. Hari mana kemari, biem thara lah, mabiem thara lah. Hop biem thara lah, biem thara orang dah lau bersih deh, no? Tiri malu biasa meluai. Oh, ini ada dua biru kami cumi. Oh, masalah ni macam mana? Raga milaun, macam biasa biasa mana? Nanti raga demo egi raga ni dure mibu sura mesibu re. Naga milaun, no. Uzin le masalah ni macam tu. Dua biru baru tiri mal sumi. Tiri mal yoga ni sumo. Tiri mal ajaun biru daya ya siasiro. Biasa biasa, sih biasa dah siap de. Tiri mal sumi biasa. Eh, tiri mal sumi, tiri mal alangu. Konya tar, belusin, konya biru kama. Yudu muda alamu cimau nih biru. Tiri mal aduwa shuwo lava. So biasa biasa, mau nih biru. Baik kainat, itu bidari. Kalau yang tengah ada aduwa shuwo coba so pure. Kuna kat tiri masih nih. Oh. Kami cumi jeni dek guruli dan itu asyamya terima, terima si tuaya melubi orang adu balum. Oh terima sura ada leja guruli cacing aku neta. Tha biro bodoh ni dek tapi gotong biro si biro tapi lelu biro adu bal tuaya. Terima ayma si mata bi perih tadi agungso neka biasa biro terima lelam bi kain. Adesh ini dia bawa ke diri mana biar bahu bogan luar, dongle lah, cawlah, dene lah, jowi bogan luar eh. Bu diri mahu lilan biar bahu sembilan biar lay bah, diri mana biar bahu adab ya datang ne, biar bahu jine dunia, yunai mana lo biar diri mah, tu mah yule mah bom bom laro. Tapi ini ni lo ni mah ber discount cahle bah, supaya discount ngaya ne. Tiri mana biar baju ni tu, ada biar ngaya ni, biar panai mawi layu ba, tu maju melu mesti. Oh, zizi lo ni dua ada biar bi discount promotion cahai bau, tonya ni mal pola, naya, daya. Oh, ke dasar alaga yuja ba biar lo biar lo lebe, tu maw pola malare kaya biasa biar emar daya horor. Abu kau ni yau sahun dari hari kanago bama memozaya masihu, deh agun thagai yara, elu jamu tiari holer beredai, alon terobian mah tiari doara. Biarin naga, di kanago iu duriga memobi belau berbimbi, deh le deyo beredai, kone dah makamu no, bodalah mabobula. Deh le deyo agun bodora, hati lu tiara cimbiora, tak kacaro, madu ke nampu ni lah mabu niula. Pada no di kana aku itu yang lama jemu cuy mudahlah nandalah, nande. Poin kana kana biar bateri ada mah. Kana aku jika pimpin ni ada lo, jemu cuy mabih metai. Naya itu yang lawsui. Oh kana aku nanso biar. Hura nene ya dulu. Cuma sahne naya bi jemu cuy. Ini mada kahabau desi deh. Poin kana kana biar bateri. Ini mada kahabau desi lama siula. Ini mah abau desi tu. Ini dulu hari kena goyo abau demisi bula. Saku dua ramya si bau tu dah dua ram na bau soi dua ram benar bau lagi. Cha bau ni ku bau tu betul ada mana. Kudi um tu teja dekuk sini. Kuna cha bau ni bukan ku bau de. Ku bau tu ku benar bau si mama tu. Benar bau si si ayam mada hiji jahpero. Teja rakaro. Oh, ayam ni nenek jiji orang teja tu dina. Kau ini jauh ni ayam mati teja jiji. Ayam ini nak kali bay biru teja jiji. Kau ini biru dengan mana bau sih lembu ibu, mesi bau, na bau, na kau bau, baza bau, cuci cuci bau, ho bau di bau, mana bau sih? Oh, benar bau sih sih. Eh, yang mana hiji biru? Tiga raga ro berita he. Benar bau bau sih sih. Si demnya abau dega, tu demnya aje. Bahadaku mama kaum, kaum nasi lah. Bayar bau ga tu ada aje limnya kaum neja bula. Biasa bau ga tu ada aje lemba kaum nak kaum ga bau ga tu ada aje lemba kaum besar bau ga. Oh, na bau, cuci cuci bau. Oh, bau di bau. Bah, mama kaum nana.
ပါဇက်ကထွက်တဲ့အည်လေးမနဲ့အိယာထိုင်ဘလို့မကျင်သွားမှတိုက်ခင်မြန်လေးဟာကနဲ့လို့ကြည့်ဘာနဲ့နေရဘာနဲ့လို့ခေါ်တယ်မနဲ့အဖုံးနဲ့လို့ခေါ်လားမခေါ်ဘူးအဖုံးကြီးလေးနဲ့လိုက်တာပဲပေါက်ကထွက်တာမှမကောင်းဘူးအိုးမကောင်းဘူးဆိုတာပြောတာနော်ဘုန်းကြီးပညာနေပဲတွားလို့ရှင်အတွေ့လေးတွေတယောက်နဲ့တယောက်အယဘာယာနန်းနေတာတွေ့ကြ နန်းနာနှာခေါင်းနဲ့ပါနဲ့နန်းနာပြဿနာတော့မဟုတ်ဘူးအဲ့ဘဇက်ချင်းနန်းနဲ့ကိစ္စကလေသူ့တတွေကိုမျိုးကိုတတွေသူမျိုးတမြန်ဖြစ်နေလားမသိဘူးလို့တွေးမိတာပါခုနကပြောတော့ဘဇက်ကထွက်တဲ့အရေးတွေကလည်းအာဖို့ရေတွေလို့လည်းပြောသေးတယ်လို့ဟိုဘဇက်ချင်းနန်းပြီးတတွေတွေမျိုးတာဘာရတာမြန်ရှိလို့လည်းမသိဘူးဘုန်းကြီးတွေးမိတာတခါကြီးတွေဘာရတာရှိလဲမဟုတ်ဘူး ကိုမနာမရှိဘူးပြောတာဟိုတော့ကတော့ရတာရှိတယ်ထင်လားမထင်ဘူးလားအော်အချင်းနဲ့ကြည့်တော့အပြစ်မရှိဘူးအချင်းနဲ့ကြည့်တော့ချစ်တဲ့စိတ်နဲ့ကြည့်တော့ရတာရှိတယ်လို့ထင်တာဘုန်းကြီးကဒါလှအောင်ပြောတာအချစ်ဆိုတာလေတကယ်တမ်းကျတော့မြတ်စွာဘုရားကရာဂမီးလောင်တာပါမီးလောင်တာရာဂတွေပူနေတဲ့အခါကျတော့အဲ့ဒီအပုပ်တွေလည်းမမြင်တော့ဘူးရာဂမီးတယ်နော် ဘုရားဖုန်းကြီးပြောတဲ့အိမ်ရောက်မနှမ်းမနဲ့နေနေဦးမယ်နန်းကြပါလျှော့နန်းပါနော်နန်းတော့နန်းမှာလျှော့နန်းပါဘောအဲမြတ်စွာဘုရားကဒီခန္ဓာကိုယ်ကြီးဘာမှမမောစရာမရှိတဲ့ခန္ဓာကိုယ်ကြီးမမောနေတဲ့မြန်အဲ့ဒီမမောနေတဲ့ပုံကိုယ်တွေကသေရင်ကြောက်ရတာလေခန္ဓာကိုယ်တစ်ခုကိုပျက်စီးဆုံးရှုံးသွားတယ်တို့တွေကအခုခန္ဓာကိုယ်ကြီးယောဂတွေရလို့လဲကုလိုက်ရတာ တခုခုဖြစ်နေတယ်ဒီခန္ဓာကိုယ်ကြီးအလိုလိုက်ရလိုက်လိုက်ကြတယ်တရားတွေမြန်ထိုင်လို့ရှင်ခန္ဓာကိုယ်ကြီးတိတ်အလိုလိုက်တာတီဗီမြန်ကြည့်နေဒီခန္ဓာကိုယ်ကြီးမေ့နေတာနော်ခန္ဓာကိုယ်ကြီးဆိုတာပရိသတ်အခုတရားနာတဲ့အချိန်ရောဖောက်ပြန်လာမှာဖောက်ပြန်လာဖောက်ပြန်တော့တီဗီကြီးတဲ့အချိန်ရောမဖောက်ပြန်ဘူးလားတီဗီကြီးတဲ့အချိန်ကျတော့သုံးနာရီလောက်ထိုင်ပြီးကြည့်ဘာမှမဖြစ်ဘူးတရားလေ
ဒီပြီကြီးတော့သုံးနိုင်လို့ကြီးဩပါရုကဆွဲထားတော့ဩဩပါဆိုတော့ဒီနေ့ဩပါရုကယ်မီပြီးပွဲတယ်အဲ့မြန်ရောက်မှာသတင်းနားထောင်ဘသူရရမြန်ကိုလည်းမဆိုင်ဘူးနော်အဲ့တော့အာပေးရတာပေါ့နော်ဒီစားတီပြီကြီးတော့ဒီပြီကဆွဲလန်းနေတယ်ဒီပြီကဆွဲထားတဲ့အာယုန်နေနဲ့ခန္ဓာကိုယ်ကြီးဖောက်ပြန်တာမသိဘူးတချို့မြန်ဆိုရင်လေအပေါ်ပါသွားကျင်တော့ဇလန်းနေလွတ်သွားမှာဆိုလို့ဆိုပြီးတော့ အောင်ဤတော်နေတယ်နော်ကိုရီးယားဇာကားတွေဆိုပူရောဆိုတည်တယ်ကျိုးတက္ကမကြီးတွေဆိုအချိန်နဲ့အတွဲလိုက်ကြည့်တာမနေ့သုံးနိုင်အထိသုံးနိုင်အထိအဆက်မပြတ်ကြည့်တာအိုတရားမြန်အဲ့လိုအားထုတ်ရင်ဘယ်လောက်မြတ်ရကြမလဲမသိဘူးဇာကားတွေကြတော့ဆွဲလန်းလိုက်တာခန္ဓာကိုယ်ကြီးတရားထိုင်နေလဲဖောက်ပြန်နာပဲဈေးသွားနေလဲဖောက်ပြန်နာပဲဒီပီကြီးနေလဲဖောက်ပြန်နာပဲဒီပီကြီးနေတဲ့အချိန်ကျတော့အဲ့ဒီအာယ
ကိုယ်ကိုယ်သိညာတာနော်ကိုယ်ကိုယ်သိညာတာအဲ့ဒီဝေဒနာကိုခွာအောင်မှတ်နိုင်လို့ရှင်အဲ့ဒီဝေဒနာမလိုကောင်းသွားဘူးအခုတော်တော်များများကတရားထိုင်လို့ရှင်ဝေဒနာတွေပေါ်ရင်လေကြိတ်ပြီးတော့မှတ်တာများလားပြောင်းပြစ်တာများကိုယ်ကိုယ်သိညာတာနော် ကိုယ်ကိုယ်သိညာတာအဲ့ဒီဝေဒနာကိုခွာအောင်မှတ်နိုင်လို့ရှင်အဲ့ဒါဝေဒနာကကိုယ်ကနိုင်သွားပြီဆိုရင်ဝေဒနာနောက်ဘာပဲပေါ်ပေါ်ခံနိုင်ရရှိတယ်။မြတ်စွာဘုရားလက်ထက်ကတချို့ယန္တော်တွေဝေဒနာမှတာအာသဝေဒနာမပေါ်တော့လေဘာလုပ်တယ်မှလဲကြောက်တုံးတဲ့ခြေစလုံးကိုရိုက်ချိုးပြီးတော့အဲ့ဒီအနာကိုမှတ်တာယန္တာဖြစ်တဲ့တိမှတ်တာတို့တွေကအဲ့နည်းနည်းလေးမျက်နှာရင်ခြေထောက်လေးကိုပြင်ရတ
Kanago a Mamanya Tina Tinya Majaubi
Yamana bona ida ilokana ekiso chuto puguruha kaye hori kana goji boma awida rago memo jinkine awikade sando sanda ragari kine awikada bimo chichini kine eyambi kob yamano eri lokana goma memo jinkine pugurega marana damota mano baye di dijine june akama na baye di chau yun jintilanje meshi huyelo bagawa bono chauba dake ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေမိန်ကြတော့မူခဲ့ပါပေသတည်းဒီမှာမကြောက်ကြသူများတရားပရိသတ်ရဲ့ပါတရားလောကလူသားတွေပုထုဇဉ်တွေဆိုတာတရားမှာကြောက်တယ်တဲ့မြတ်စွာဘုရားရှင်ကတရားမှာကြောက်တဲ့သူတွေချာမှာမသိတရားမှာမကြောက်တဲ့သူတွေလည်းရှိတယ်နံပါတ်၄ပုဂ္ဂိုလ်ကခန္ဓာ၅ပါးကာမဂုဏ်တရားတွေမှာမမောတွေ့တာခြင်းကာမဂုဏ်တရားတွေမှာမမောတော့တာခြင်းကင်းတဲ
ပရိသတ်တတိယပုဂ္ဂိုလ်ကဆိုကြည့်ပါအကုသိုလ်တွင်မရှောင်ခြင်းဒေလင်းကြောက်ရသည်အကုသိုလ်တွင်မရှောင်ခြင်းဒေလင်းကြောက်ရသည်အကုသိုလ်တရားပယ်ရှောင်ရှားဒေညာမကြောက်ပြီ အကုသိုလ်တရားပယ်ရှောင်ရှားဒေညာမကြောက်ပြီစရုပ်တတ္တရာမကြောက်တဲ့ပုဂ္ဂိုလ်ကအကုသိုလ်တရားမလုပ်ထားတဲ့ပုဂ္ဂိုလ်ကသေမှာမကြောက်ဘူးအကုသိုလ်တရားရှိတယ်လူကသေရမှာကြောက်လားမကြောက်အောင်လားအခုချိန်မသိသေးဘူးသေကနေ့ကျမှသိတာတယ်နော်ပရိသတ်လူတွေမှာအကုသိုလ်တရားရှိနေတဲ့ပုဂ္ဂိုလ်တွေက တရားမှာကြောက်တယ်အကုသိုလ်မလုပ်ထားတဲ့ပုဂ္ဂိုလ်တယောက်ကြတော့ပရိသတ်ရေကိုယ့်အကုသိုလ်ကိုကြွေးတွေကသေမမဟုတ်ဘူးပရိသတ်ဒီဘဝမှာပဲအကုသိုလ်ကိုကြွေးတွေခံရလားမခံရဘူးလားဝိဇ္ဇရာလေးတခါတခါတန်တရာလဲတယ်ဆိုတာသေမမဟုတ်ဒီဘဝမှာပဲတန်တရာလဲတာရှိတယ်မြတ်စွာဘုရားလက်ထက်က ဆုံနာဝတ္တသမာဆုံနာဒုက္ခရိကဆုံနာဝတ္တသမာဆိုတာတယောက်ရှိ ဝတ်တွေကိုတတ်လိုက်တာငငယ်တည်းကတတ်တာနှစ်ပေါင်း90ကျော်လောက်တတ်တတ်ပုံလေးကလည်းကြောက်စရာနော်ရေနွေးကိုပွက်ပွက်စုအောင်တဲတဲပြီးလို့ရှိရင်အဲ့ဒီပွက်ပွက်စုနေတဲ့ရေကိုဝတ်ကိုလေရှေ့လက်နှစ်ဖက်ကိုတိုင်းနှစ်တိုင်းမှချီနောက်ခြေထောက်နှစ်ဖက်ကိုနောက်နှစ်တိုင်းမှချီလေးတိုင်လောက်လှုပ်ပြီးတော့အဲ့ဒီပါဇက်ပေါက်ကနေပွက်ပွက်စုနေတဲ့ရေကိုပါဇက်ထဲကရေနွေးကိုလောင်းချတာ ဝက်ကတအားအော်ပြီးတော့အဲ့ဒါသေသွားအဲ့ဥပါတခါလေးရှင်းပြတာဖြစ်ရင်ွေးအပူအပြစ်လောင်းကြအဲ့နင်းနဲ့တတ်တာလေကြောက်စရာမကောင်းဘူးလားအော်အဲ့လိုနင်းနဲ့ဝက်ကိုတတ်တာ90ကျော်နှစ်ပေါင်း90လောက်တတ်လား90ကျော်အရွယ်ရောက်တော့သူလည်းယောဂါရရွေဒနာတွေဖြစ်အိုးခொနည်းလုံးလုံးဝက်အော်တယ်လို့အော်တရတာတဲ့ရေစမ်း အဲ့ဒါမြတ်စွာဘုရားကြောင်းနာနေတော့တန်ဃာတော်တွေကအိုးဝတ်တတ္တမဆုံနာညဘက်တောင်မှသူများအိတ်ချင်တော်ဝတ်တွေတတ်နေတာလို့ပြောတော့မြတ်စွာဘုရားဝတ်တတ်နေတာမဟုတ်ဘူးတဲ့အဲ့ဒါသူမသိခင်ဝတ်လို့អော်ပြီးဝတ်ကြွေးခံနေရတာအဲ့ဒီခொနည်းလုံးလုံးအဲ့ဒါ၄ဘက်ထောက်ပြီးဝတ်လို့អော်ဒီလဲသေးရောအဲ့ဒါငရဲတခါလဲသွားတာအကုသိုလ်ကကြောက်စရာမကောင်းဘူးလားကြောင်ပရိသေနံပါတ် 1 ကကုသိုလ်ရှောင်းနိုင်တာများလားမရှောင်းနိုင်တာများ မရှောင်နိုင်ဘူးเนาะတခါတခါကျတော့စာဝတ်နေအနေထားရအာဟုသူမရှောင်နိုင်တာတွေရောမရှိဘူးလားကိုကံပဲတခါတခါကံတရားကပြစ်ချလိုက်တာဘုန်းကြီးပြီးခဲ့တဲ့ဆန္ဒလာပိုင်းကဟင်္သာရဘတရားသွားဟောတယ်အဲ့ဒီမှာဒူးရရွာကြီးဆိုမြို့ကြီးအင်းနေနဲ့အသက်မွေးရတာငါးတွေအင်းနေလို့ပြီးအသက်မွေးဝမ်းကြောင်းပြုတ်ရအေယဝရီတိုင်းမှာဆိုရင်ပြိတ္တရေဒီ ဆက်လေးတွေနဲ့၅ဖန်ထွက်ပြီးတော့အဲ့၅တွေရောင်းပြီးအသက်မွေးရလားမမွေးရဘူးလားသူတို့မှာ choice မရှိဘူးရွေးချယ်စရာမရှိဘူးဒီအလုတ်ကလွယ်ပြီးကျန်တဲ့အလုတ်တွေမရှိဘူးဆိုတော့အကုသိုလ်အလုံးနဲ့အသက်မွေးရမယ်နေရာမှာသွားဖြစ်တာကကို့အကျိုးပေးပဲအတိတ်အကြောင်းတရားအကျိုးပေးတရားဆိုအဲ့မှာသွားဖြစ်တာဘုရင်တခါတခါအဲ့ဒီဘက်တရားသွားဟောတော့
ဟောသူတို့အကုသိုလ်မလုံးနဲ့ပါဏာတိပါဒာတွေမင်းတို့မလုံးနဲ့အကုသိုလ်အပြည့်ကြီးတဲ့ဒါအချက်တွင်မိဟောရင်ဘုန်းကြီးတို့တရားဝဲပြေးမှာမဟုတ်နော်သူတို့မှာတရားပဲရှိတာရွေးချယ်စရာမရှိတော့အဲ့တော့ဘယ်လိုဟောပေးရလဲဆိုတော့အကုသိုလ်ကလည်းအကုသိုလ်ပဲသို့တော်လည်းပဲအကုသိုလ်နဲ့လောက်တဲ့ရင်းနှီးတို့ရလာတဲ့ရှိပြီပဲကုသိုလ်ကောင်းမှုများများပြန်လို့ဖို့တော့လိုတယ်လိုလားမလိုဘူးလား အကုသိုလ်နဲ့ရှားထားပြီးတော့ကုသိုလ်ကထမလို့ဘူးဆိုရင်အဲ့အကုသိုလ်အကျိုးပေးတဲ့ကပို့ပြီးခံစားရတာပေါ့အကုသိုလ်နဲ့ရထားပေမဲ့ကုသိုလ်ကောင်းမှုလေးပို့ပြီးတော့လှုပ်ထားမယ်ဆိုရင်အကုသိုလ်အကျိုးပေးရတသက်ခံရမှာပဲကုသိုလ်အကျိုးပေးရတသက်ဆံရမှာပဲဆိုတော့နည်းနည်းခံသာသေးတယ်လို့ဒီလိုဖြေရဥပမာတစ်ခုပြောမယ်ပရိသတ်ရေဟောဒီရေခွက်သေးကိုစားတဲ့စုံဟင်ခတ်စားတဲ့စုံအပြည့်မှွေပြီးတော့
တတော်ငံမှာပဲအဲ့ဒီစားတဆုံးကိုပဲဟင်းကတ်ဆုံးနဲ့စားတဆုံးကိုပဲဟိုးရေကန်ကြီးနဲ့ထည့်ပြီးတော့မှုပြီးတော့တောက်ကြည့်ဘာရတာရှိဘာမှမရှိဘူးစားခြင်းတော့တူတယ်ရေများတာနဲ့ရေနည်းတာကွာသွားလားမကွာသွားဘူးလားစားတဆုံးဖန်ကွက်တဲ့ထည့်ရင်ငန်းနာပေါ့အဲ့ဒီစားတဆုံးရေကန်ကြီးနဲ့ထည့်လိုက်တော့အဲ့ဒီအငန်တက်ကရေတက်ကိုမတိုးနိုင်ဘူးလေအဲ့ဒီလိုပဲအကုသိုလ်တော့အကုသိုလ်ပဲကုသိုလ်ကအားများတဲ့အခါအကုသိုလ်လေးကအကျိုးပေးခွင့်မသာမျိုးတဲ့အခွင့်မရတာမျိုးလဲဖြစ်တတ်တဲ့အတွက်ကြောင့်အရေးကြီးတာကုသိုလ်ကောင်းကိုများများလှုပ်ထားဖို့လိုတာပဲလိုလားမလိုဘူးလားတခါကျတော့မြမပြည့်စည်းဝါးရေးရအကုသိုလ်တွေနဲ့ရောရောနေတော့တမ္မာအာဇီဝကြတာတော်တော်ရှားတယ်ရှားလားမရှားဘူးလားချို့ကလည်းရှားမှန်းသမီးတကာကိုရှောင်းရင်ရရဲ့သားနဲ့သူကလည်းပဲပြောရင်ပြောရင်လည်းအကျင့်ပါနဲ့ဈေးတက်နေတဲ့သတိထား။အိုးကျမတို့မကြိုက်ပါဘူးရှင်။ဘယ်ကရောပြီဘလို့ရောရတာဘသူဘလောက်ပေးရတာဘာညာရှောက်ပြောနေတဲ့အခါကျတော့အလိုလိုနေချက်တွေဘုဒ္ဓဝါဒသုံးနေရ။နော်။သုံးနေရအိုးဈေးလေးကတ်ထားရင်တော့စိုးဆိုင်နေကြရှင်းတယ်။ဈေးလေးကတ်ထားဒီဈေးကြက်ရင်ဝယ်မကြက်ရင်မဝယ်နဲ့အဲဘုဒ္ဓပြောစရာမလို့ဈေးတွေကြတော့သူတဲ့ငါအပြိုင်ဆိုင်ရောင်းရတဲ့အခါကျမကြိုက်ပါဘူးလားပြောတော့ကျမတို့အရှုံးခံပြီးရောင်းရတာလို့ပြောရတာပဲတေချာတွေးကြည့်တော့လည်းဘယ်ဈေးတွေမှအရှုံးခံပြီးရောင်းနေဆိုတော့မရှိတော့ပါဘူးနော်ရှိတာများလားမရှိတာများပုတ်လွင်းတဲ့ဟာဆိုတော့တမျိုးပေါ့နေစဉ်တော့ကျမတို့ကမကြိုက်ပါဘူးရှင်တဲ့နေတိုင်းအရှုံးခံပြီးရောင်းရတာပါလို့ပြောရင်ဘယ်လိုလုပ်ဖြစ်မလဲဘုန်းကြီးစားတဲ့ဖတ်ဘူးတဲ့လောကမှာမယုံရတဲ့အရာ၃မျိုးတဲ့ပြောပြသားဈေးတရေကပြောလိုက်ပဲတဲ့ကျမတို့ကမကြိုက်ပါဘူးရှင်နေတိုင်းအရှုံးခံရတာခံပြီးရောင်းရတာလို့ပြောရင်လည်းမယုံရဘူးတဲ့နံပါတ်၁မယုံရတာဈေးတရေတဲ့နံပါတ်၂မယုံရတဲ့ပုံကိုယ်တွေကဒီကလူတွေမဟုတ်ဘူးဟိုဘက်မျိုးကအပြိုကြီးတွေကပြောလိုက်မယ်တဲ့ကြို့ပြောတာဒီတဲ့ဘက်အပြိုကြီးတွေပါရင်ပါဒီဘက်ကလူတွေမပေါ့ဘူးအပြူကြီးတွေကပြောလိုက်မယ်တဲ့တို့ကမယူခြင်းလို့ပါအေးယူခြင်းအချင်းမြေခေါင်းခေါက်ယူလို့ရတယ်လို့ပြောရင်လည်းမယုံရဘူးတဲ့ဒီအရွယ်မှကြာဘလို့လို့ခေါင်းခေါက်ယူလို့ရမှာလဲတဲ့နော်ဒုတိယအပြူကြီးတွေဒီကအပြူကြီးတွေမဟုတ်ဟိုဘက်ကအပြူကြီးတွေတတိယမယုံရတဲ့ပုဂ္ဂိုလ်ကအသက်အရွယ်ကြီးတဲ့အဖိုးတွေအဖွားတွေကပြောလိုက်မယ်တဲ့နင်တို့ကြောင့်ငါသေးတာသေးလိုက်ခြင်းတယ်လို့ပြောရင်လည်းမယုံနဲ့သူမှမသိပါဘူးတဲ့သိရပါကြောက်ပါတယ်စကားအဖြစ်ပြောတာပါတဲ့မယုံရတဲ့အရာ၃မျိုးဈေးတယ်တွေရေဟိုဘက်ရက်ကွက်ကအပြူကြီးတွေအသက်ရွယ်ကြီးတဲ့အဖိုးတွေဖွားတွေနော်မယုံရဘူးပြောချင်တာဩဈေးတယ်တွေဈေးတွေရောင်းနေရတာပဲအကုသိုလ်တွေနဲ့ရောရောပြီးအသက်မွေးဝမ်းကြောင်းတွေလုံနေရတဘက်ကကြည့်တော့လေရှောင်လို့မရတိတ်လို့မရလုံနေရတဲ့လုပ်ငန်းတွေရမြန်မာပြည်မှာဆိုရင်ပေါ်ပြီးတော့တမ္မာအာဇီဝမကြောက်။ဒါကြောင့်ဘုန်းကြီးတို့တခါကကိုရီးယားကလေးတွေပြောတာမင်းတို့ဒီမှာရှာထားတဲ့ဟာတွေကတကယ်ကိုတမ္မာအာဇီဝကြတယ်လို့ကိုရီးယားမှာဆက်ယုံအလုပ်တွေလုပ်ရတာဘယ်သူမှမထိခိုက်ဘူးခြိဆက်ယုံနဲ့လုပ်တယ်ပလတ်စတစ်ဆက်ယုံနဲ့လုပ်ရအဲ့ဒီကလေးတွေရထားတဲ့15သိန်းသိန်း20ကထိခိုက်မှုမရှိဘဲနဲ့ကိုယ့်အလုပ်လေးကိုတာဝန်ကြီးလို့ရတာတမ္မာအာဇီဝကြကြမှန်ကန်မှန်မှန်ကန်ကရထားတာဖြစ်တဲ့တည်းမင်းတို့ဒီတမ္မာအာဇီဝကြကြရထားတာလေတန်တရာအတွက်ယူထားပို့ပြီးအကျိုးကြည့်တယ်မြန်မာပြည်ပြန်လာကြည့်ပြည်သက်စီးပွားရေးလုပ်ငန်းကတမ္မာအာဇီဝကြတဲ့လုပ်ငန်းရှိတာများလားမရှိတာများမရှိဘူးနော်ပုံမှန်တမ္မာအာဇီဝကြကြလှုပ်ရှားတဲ့လူတွေရဲ့စီးပွားမဖြစ်ဘူးအဲစီးပွားဖြစ်တဲ့အလုပ်တွေကဘယ်အလုပ်တွေပဲရှိလဲဆိုတော့အရေးဆိုင်နော် KTV တို့ဘာအလုပ်ညာဒါတွေပဲစီးပွားဖြစ်တယ်နော်ပြည့်တဲ့ဘုန်းကြီးထင်တယ်အိုးစီးပွားမြန်မြန်ဖြစ်ခြင်းတော့ဘီယာဆိုင်နာဖွင့်အ
အရက်ဆိုင်နာဖွင့်နော်စားကြရမရှိမဲ့အရက်သားဘုရားတော့ပတ်ဆံရှိတယ်နော်အရက်သားဘုရားတော့ပတ်ဆံရှိတယ်အဲ့ဒါဘီယာသားဘုရားတော့ပတ်ဆံရှိကိုရီးယားလည်းဘီယာဆိုင်နေပေါ်တယ်တချို့ကလေးတွေကဘုန်းကြီးလာလာရှာတပည့်တော်ကဘုရားတဲ့အရက်သောက်ခြင်းတော့မဟုတ်ပါဘူးတဲ့ချက်ကြော်သွားစားတာပါတဲ့ချက်ကြော်နေမှာဆိုလို့ဘီယာလေးနဲ့မျောချတာပါကိုယ်လည်းပဲဒီမှာဘီယာဆိုင်မှာသွားပြီးတော့တောက်တဲ့ကလေးတွေအဲ့လို reason ပေးအောင်။အိုးဘီယာသွားတော့တာမဟုတ်ပါဘူးကြက်ကြော်သွားစားတာနေမှာဆိုလို့အဲ့ဒါဘီယာလေးနဲ့မျောချတာ။စားစရာမရှိတာအရက်ဆိုင်တွေကပြည့်နေတာ။တမာအာဇီဝကြကြလုပ်ငန်းတွေမဖြစ်တော့ဘူးပြိသေ။တခါတခါအကုသိုလ်တွေကအသားကျလာတဲ့အခါကျတော့အကုသိုလ်လို့မထင်တော့ဘူးနော်။ထင်လားမထင်ဘူးလား။ကုသိုလ်ကောင်းမှုတာလူတွေကလှုပ်ရခက်တာအကုသိုလ်ကြတော့လှုပ်ရတာသိပ်ပျော်တာပဲအကုသိုလ်တွေမှာအသာကျလာပြီဆိုရင်တခါတခါကျရင်လှုပ်နေတဲ့အကုသိုလ်အလုပ်ကပျော့ပျော့ပွားပွားကြီးဖြစ်သွားတာအဲ့ဒါအကျိုးပေးတဲ့အခါပို့ပြီးခံရတော့လိန်နာများတဲ့အခါကျလိန်ရတာကိုကျဉ်းနှံ့နေတာတတ်တာများလာတဲ့လူကတတ်ရမှာကိုလည်းရဲစရဲဖြစ်သွားအမေမယုံရင်ဈေးထဲသွားကြည့်ငါးယောက်နဲ့ငါးတယ်လေးတည်းစပြီးတော့ငါးကောင်းလေးအရှင်လေးတွေငရက်နေငခုတွေထုကစားကြောက်ကြောက်လန့်လန့်ပဲအလေးနဲ့မတက်ရဲဘူး။အော်လက်ရဲစရဲဖြစ်လာတော့ပြိတဲ့တခြင်းလေးတကြော်ကြော်ရင်မခံစားတာမင်းမသိဘောခွက်ဆိုထူးချင်းအသေးကွက်ရင်ပြုတ်တယ်ဆိုတဲ့စေမင်းမရှိရင်ဖြစ်တယ်ဆိုတဲ့စေကဘာမှာကုဋေရှာလို့မရှိသေးဘောခွက်ဆိုထူးချင်းကြည်စမ်းလေရဲစရဲဖြစ်လာတော့အကုသိုလ်မှာရင်ပါသွားတဲ့အခါကြောက်သလားမကြောက်ဘူးလားမကြောက်တော့ဘူးပြိသေအဲ့ဒါမကြောက်လို့ရှိရင်အဲ့ဒီအကုသိုလ်အကျိုးပေးတဲ့အခါကျရင်သွားပြီဆိုတော့မြတ်စွာဘုရားကအဲ့ဒါသေမာမကြောက်တဲ့ပုဂ္ဂိုလ်တွေမှာတတိယပုဂ္ဂိုလ်ကအကုသိုလ်မလုပ်ထားတဲ့ပုဂ္ဂိုလ်ကသေမာမကြောက်ဘူးတဲ့အကုသိုလ်တွေနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ရဲ့သေကဏိကာကြသိတာပြိသေဒါကြောင့်မလို့ကုသိုလ်မရကျင်နေပါစေနံပါတ်၁ရှောင်ရမှာအကုသိုလ်ရှောင်ရမှာပါရှောင်းရမှာလေပါပသမေရမတိမနောတဲ့မကောင်းမှုကမကောင်းစိတ်ဆိုတာမကောင်းမှုမှာပျော်ပင်မဲ့လေကိုလှုပ်ထားတဲ့အကုသိုလ်တွေကဟောအကုသိုလ်တွေများနေတယ်ကုသိုလ်တွေနဲ့ပြန်ပြီးတော့ဖြေဖို့တော့လိုတယ်ဆိုပြီးတော့တံဝေကလေးရတဲ့အခါမှာကုသိုလ်ကောင်းမှုနိုင်တဲ့လောက်ကြိုးစားပြီးလုပ်ရတယ်တိုးတော့တခါတခါတချို့စိတ်အစွဲလေးတွေရှိကိုယ်လှုပ်ထားတဲ့အကုသိုလ်တွေကတအားကြီးတယ်ငါတို့ကုသိုလ်နဲ့ခြေဖြတ်လဲပြေမှာမဟုတ်ဘူးလို့ဒီလိုမတွေးနဲ့ဟောဒီပရိသတ်တွေကိုလှုပ်ထားတဲ့အကုသိုလ်တွေမှာအကြီးဆုံးအကုသိုလ်တွေဆိုတဲ့ပင်စာနန္ဒရိယကံ၅ပါးမကျွလွန်ထားသေးဘူးဆိုရင်ကုသိုလ်ကောင်းမှုနဲ့ဘဝကိုပြန်ပြီးတော့မြင့်တင်လို့ရတယ်ကိုရီးယားမှာဘုန်းကြီးတရားဟောတော့မြန်မာပြည်ကကလေးတယောက်အညာဘက်ကကလေးတယောက်တရားဝဲပြီးတော့သူလျှောက်တယ်တပည့်တော်လျှောက်ဆရာလေးရှိလို့ဗျာဘာရှောင်းမလို့လဲကွာတပည့်တော်ဒီမလာခင်ဗျာတဲ့လေတနတ်တလက်နဲ့တပည့်တော်ငှက်တွေလိုက်ပြစ်တာဗျာတဲ့လေတနတ်နဲ့ငှက်တွေလိုက်ပြစ်ပြီးအဲ့ငှက်တွေရောင်ချက်စားတာဗျာအခုဒီရောက်တော့တပည့်တော်အဲ့ဒါတွေနောင်နာတွေရရင်တံဝေကတွေရပြီးအကုသိုလ်တွေအဲ့ဒါတွေတည်းမလုပ်ဖြစ်တော့ဘူးဗျာဒါပေမဲ့တပည့်တော်စိတ်အစွဲကြီးကငါတလောက်အကုသိုလ်တွေလှုပ်ထားတာကုသိုလ်ကောင်းမှုလှုပ်ရင်လည်းပဲကြည်မာမဟုတ်တော့ဘူးဆိုရင်အဲ့ဒီအစွဲကြီးဖြစ်နေတော့တပည့်တော်အဲ့ဒါဘယ်လိုထိတ်ထားရမလဲဘယ်လိုလုပ်ရမလဲဖေ။အေးမင်းဖြစ်ခဲ့ပြီးတဲ့အကုသိုလ်ကတော့အကုသိုလ်ဘောအခွင့်တာရင်တော့အကျိုးပေးခြင်းတော့ခံရတော့ခံရမှာပဲဘယ်အချင်းအကျိုးပေးမယ်မသိပေမဲ့အဲ့ဒါကြီးကိုဥပါဒံအစွဲနဲ့ဒုက္ခရောက်မနေနဲ့လို့တခုစဉ်းစားကြည့်ကိုလှုပ်ထဲတဲ့အကုသိုလ်တွေမှာမင်းလှုပ်ခဲ့တဲ့အကုသိုလ်တွေမှာပိစာနန္ဒရိယကံ၅မျိုးပါလားဆိုတော့ကလေးမေးကြည့်ပိစာနန္ဒရိယကံဆိုတာဘာပြောတာလဲဗျာလူငယ်တွေကမသိကြဘူးပင်စာနန္ဒရိယကံဆိုတာအိုးဖရာတော်ကယ်လို့မရတဲ့အကြီးဆုံးအကုသိုလ်၅မျိုးရှိတယ်လို့အဲ့ဒီအမျိုး၅မျိုးကနံပါတ်၁မာတုကာတကအမေကိုတတ်တဲ့ကံပိတုကာတကအဖေကိုတတ်တဲ့ကံအရဟန္တကာတကယန္တာကိုတတ်တဲ့ကံလောဟိတုပ္ပါတကဖရာကိုသွေးစင်းတည်အောင်လုပ်တဲ့ကံတန်ဃဘေတကတန်ဃသင်ခွဲတဲ့ကံဘယ်နှမျိုးလဲပင်စာနန္ဒရိယကံ၅ပါးဆိုအဲ့ဒီ၅မှာအဲ့ဒီ၅မျိုးမင်းကျွလွန်ခဲ့တာရှိလားဟာမရှိဘူးဗျာမရှိသေးရင်မင်းအကုသိုလ်ဆိုတော့ကုသိုလ်နဲ့ပြန်ပြီးတော့ကြိုးစားလုပ်လို့ရှိရင်အကုသိုလ်အကျိုးပေးခွင့်မရအောင်ကုသိုလ်နဲ့ကာပါလှုပ်ထိုင်မင်းဒီဘဝတင်ငရဲတရရမကြနိုင်ဘူးအဲ့ဒီကိုကျွလွန်ထားတဲ့၅မျိုးပါအဲ့ဒီပိစန္နန္တိယအကုသိုလ်ထဲမှာပိစန္နန္တိယကံပါရင်တော့ဖျားဆင်းကယ်လေမင်းမရတော့ဘူးအဲ့တော့ကိုလှုပ်ထားတဲ့အကုသိုလ်ကဒါတွေမပါရင်ကျန်တဲ့အဲ့အတိတ်ကကြံခဲ့တဲ့အကုသိုလ်တွေတအားတွေးဥပါဒံအစွဲတွေဝင်မနေနဲ့အခု
ပရိယရတဲ့အချင်းကုသိုလ်ကောင်းမှုတာများများလုံးဆိုပြီးတော့အကြံပြုရ။ဟောဒီပရိသတ်တွေပြဇာဏတရားကငါးပါးကျွလွန်တဲ့တရားမှာပါဝတီထဲမှာကုသိုလ်ကောင်းမှုတာများများဖြစ်လို့ထားရင်လေအာဟုတုရိယတချို့အာဟုတုရိယအကျိုးကိုပေးခွင့်မတိုင်အဟောတိကံနေဖြစ်သွားတယ်ဆိုတော့ဒီမှာမကြောက်ရတဲ့ပုဂ္ဂိုလ်တွေထဲမှာနံပါတ်၄နံပါတ်၃ပုဂ္ဂိုလ်ကအာဟုတုကိုကျွလွန်ထားခြင်းမရှိတဲ့ပုဂ္ဂိုလ်ဆိုကြည့
chen pe lin chao ya di agu do twin ma shang chen pe lin chao ya di agu do te ya pe shang sha pe nya ma chao bi agu do te ya pe shang sha pe nya ma chao bi Yamana Pona Ida Ilokana Ekiso Choto Pogodoga Agada Babo Makamu Agudogo Mabu Lobu Agada Lodo Makamu Agudorio Pesha Bido Kata Bonyo Butare Kudo Kamu Shire Pogorea Ayambiko Yamano Eri Pogorega Marana Bayana Bayandi The Yamama Jabu Yellow Bagawa Bono Chauba the Kempia Shingora Miajidi I was Akaruna Sheta Pinya Apche Kamsa Madwe Mainjaro Muge Babe Dadi The Mama Jauja Dumya Deya, Breda Eba Deya Loka Madhya Majaude Duribe Miare, E Majaude Bogurido Shire, Number De Bogua, Kamu Deyari Mamomu Mashide Boguri, The Yama Majapu, Number Ne Bogoga, Kanago Yigo Dreda Mamomu Kine, Boguria, The Yama Majapu, Number Donga Agudo Deyari, Shang Shabido, Kudo Ajitare, Boguria, The Yama Majapu. นัมเบอร์4ปกุสุจิบาตุรอเตยาတွင်ตันเตยาဝင်เตลิญจောက်ยะติตุรอเตยาတွင်ตันเตยาဝင်เตลิญจောက်ยะติตุรอเตยาจิ้นจั่นบัวเตญะมะจောက်บีตุรอเตยาจิ้นจั่นบัว เตญะมะจောက်บีตุรอเตยาတွင်ตันเตยาဝင်เตลิญจောက်ยะติตุรอเตยาจิ้นจั่นบัวเตญะมะจောက်บียะมนาปุณณะอิดาอิโลกานะเอกิสสอโจตปกุโรมาอกิงกิหอติตุรอกองเตยาอ่อมายุมมาตันเตยาไม่ရှိเวเนจิ้นจั่นบัวเมอาแท้เตอะริปกุริเตมาไม่จောက်ภู นัมเบอร์4ปกัวตุรกองเตยาကိုนาจายะมาจောက်တယ်ตุรกองเตยาပုံမှာตันเตยาဝင်เนี่ยปกุริยะเตยามาจောက်တယ်တဲ့ဒါပေမဲ့ตุรกองเตยาเตยานาจินเนี่ยဘူตุรกองเตยาจิ้นจั่นอาထုတ်ခြင်းเนี่ยปกุริยะเตยาจิ้นทายเตยมาไม่จောက်ဘူတဲ့ပြည့်စုံပါจิ้นทามาတဲ့ညောင်เตยาหลูล้าမหลูล่ะအရေးကြီးတာအဲ့တရားပဲเนาะဘဝမှာဖြည့်စည်းဆိုတာတခြားနဲ့ဖြည့်လို့မရတရားနဲ့ဖြည့်မှာဖြည့် คุณน่ะบ่งสุไล่แต่ทะชินนี่อะไรตั้วตรียาอเถกวยหญิงเปี่ยวเตสู่เรซีเมไม่ရှိหญิงผิดเตสู่เรซีกบามากุฏิชาโลไม่ตุยเตวสู่พี่รอสู่รอเตี่ยวสู่ท่าน่ะแม้รอไม่เปล่ารอบ่กอณีสู่ท่าอเถกวยหญิงเปี่ยวเตสู่เรซีเดเมไม่ရှိหญิงผิดเตสู่เรซี ကဘာမှာဂုတိရှာလို့မတွေ့သေးဘူးသူမသိလို့နေမှာပါပရိသတ်လွန်ခဲ့တဲ့2500လောက်ကမြတ်စွာဘုရားပွင့်ထွန်းတော်မူလာပြီးနောက်ပိုင်း50 50နှစ်လုံးလုံးတရားတွေဟောလာမဟောဘူးလားမြတ်စွာဘုရားတရားတွေသာတိကျကျင့်ကြံအားထုတ်ရင်လေအသေးကွင်းရင်လေတရားနဲ့ဖြစ်ပြီလားမဖြစ်ဘူးလားဩမင်းမရှိရင်လေတရားရှိရင်ဖြစ်လားမဖြစ်ဘူးလား အသေးကွဲတာလည်းမပြောနဲ့မင်းမရှိတာမဖြစ်တာမပြောနဲ့ပရိသတ်ဗဒ္ဒစာရီလိုလေသားတည်လင်းတည်အယူတပိုင်းဖြစ်တဲ့သူတော်ဘုရားတရားနဲ့တွေ့တော့ကောင်းသွားလားမကောင်းသွားဖြည့်စေးရှိလားမရှိဘူးလားခုနအဲ့ဆိုတော့ပြောတာမှားပြီပေါ့မြတ်စွာဘုရားပြီးတယ်ဘုရားပြီးတယ်တရားစီဖြည့်ရင်ပြောက်လားမပြောက်ဘူးလားဟောဒီပရိသတ်တွေထဲမှာအသေးကွဲတဲ့သူများရှိရင်ကြွားခဲ့ပါဗျာနော်ဘုရားပြီးတယ်တရားစီနဲ့ဖြည့်ခိ
Korea mah boleh dia biar mah. Korea dekat mana dia? Jauh jauh lah. Oh, togari cibiru. Belum dibawa ni jauh lah le. So, senem jono iya hagusi poyo. Jangan piangi, barang piroyo. Dekat mana dia? Lihat jauh aje. Jauh jauh lah, togai cimia, debiru, sepi bahpia. Pasi biar malay, so tapi lo toka di pih biro, saya dari jahani lupiar, kan samu ayam cina, erari tapi lo piaus cina, palu amamati lupiar, papi dah lo bejiro, tapi lo ya jah jenam piangi barang piro so mau me antroyo, tapi lo ya jah nau nau milih ni lupiar, nau milih ni so papi lo. Oh, banyak yang tera bila lah. Barang fitah, sekuriah, so ini yang popian lah bila apa, no? Nah, tu yang jah elu pino lebiro, so macam apa pino ya barang payah sebido. Turun nengah mati luar, erari puriya zakari cint tu balai me, erari adu rejuvi, amari le miah kau mina dure, no? Mabi malah naumi si mili nari misi bula. Oh, kau misi bulu re, no? Tumia tu zakar ejiwi aja luem ni nanti semua le, oh tak kagak aja ni, punya le kemiro enana mah, oh cura resi deh, sila masih ulah, mema sila kau le lubio lubio enana mah lenyasa, kerja sila luar le abio lubio enana mah le, me Facebook bontena bonglia, cawso bontena, kerja ne bonten om deh, no relationship design singgali by look ara, iza online mah pahjana le pahjana berdo. Online kan ni problem yang nado china ni ya bawa, ini orang problem mulai pih biro. Tapi yang biasa biasa ni ni jadi dia sura ngamat di lada luyen, eh loka ini ni jadi ni deh. Menyenjalam menyenjalam. Di lada melulu di loka ini menyenjalali. Ngamat di lada kawan ni jadi dia, tapi yang kawan mah ni jadi sosok orang di ngamat luyen. Tumia ada mata butuh tumia bisi makhu, kamu kau mah problem melayu. Ya desa muzi wa madaw sah, di ngapa lo ni? Nyanyi ni lah menyanyi orang. Tapi nyanyi lah, tak kau demi alam esiu. Enoi papi alam itu demi ada teralam esiu. Lain alam esiu, muzi wa dongsa alam esiu so. Ei loka ini nyanyi apa? Tu boino nengan cile, perday. Piorora bora wada nengan pioni lah. Ei ngamio lo julu ni lah, majulu ni lah. Yang belo lo nyanyi mana? Dalai jara. Kolai jara, kolam aku bula, kure no. Tapi awak kure tu dia, mending muda kure tu sila masih ula, kure. Orang ag suya ribiora ba, aku suya mau ba. Orang ag saya buk yang ama jeda le, lebih yang malu sujeda, malu jeda, lebih yang malu, lala babi bu malu udi lu biora. Pada luar tu, saya bayar pad hari, pok pad di mabir, lebih yang malu. Lebih utara dah tahu, hubungan yang malu utara dah. Oh, lala babi yang masih usul itu, tato biya. Masih dah lebih yang malu, lebih bu malu biola. Kalau tu, pok pad mabir, lebih yang malu, bi yang masih yang kini itu, tato biro. Sada dek legend lepi, erale sarabe. Kujin ni mah beri dah holo teh kuma kuram tu, tuai bi kuin lebe kuram esok bermain mah tak kuri miala bermiaul. Oh tak kuri miala, mayum dari miala lo yuda dah piambi piambi le lusun. Tida nong kumbiu juar eh nainga di nainga. No mayuda le luli shalun lo yuda le luli mian dia yo balusin. Oh taksi bermah pasang eli jangan lo yuda dah piambi lo. Tu tida nong kumbiu juar eh mayuda luli shali le cama. Yuda luli dia lo borah kumbiu juar eh. Tu nainga elu arina dah nau elu ada gugul. Poin natal sakonnya ka Eropa nengah, toro Jermani nengah, Jermani ane Italy yau, Italy kan ni biro Roma mewane, kawal lazu mew, Venice mew ko poin yau. Venice mew nengah nyata mewai, luar le mewai, Emma Romania lumiu desa, toro kore Australia ko luja. Ane luar ada aja do, poni dua itega Holland pasang Eli piau to, taku kukan. Oh, pasal ini macam dia banyak bawa, pagi dia dibawa lambi payah.
ยินว่าส่วนใส่ส่วนนั้นนั้นไม่เยอะมาบ้างหัวเราเล่ามันนั้นไม่เยอะมันนั้นไม่เยอะล่ะฉันนั่นลูกมันนั้นไม่เยอะรำหูแต่ยานเนี่ยเพี้ยจีโอมาไปสิโคแค่นั้นงาตุ้มยาไปสิโคแค่ลูกนี่มาเนาะแต่ข้ากันด้วยจีลีกูไปสิเปล่าเดี๋ยวจะโคโคแค่ลูกมาโคแค่ลูกล่ะเออแต่วิโดกูไปสิเปล่าเดี๋ยวจะไปอบอยู่ลูกไม่เอาแต่กูตะโคมันรู้ที่เดียวอ่ะพออีกมาดูมาแบบเยอะอะไรรู้จักโน้ตไปเลยพออยากมา แต่โคโค่กันเนี่ยปัจจัยอะไรเนี่ยบาลูเลสโรจามันนี่เนี่ยฟรัมพูยาวโตเบดูดียาวเนี่ยใส่ชิดแม่พี่สิเขาเนี่ยยาวเนี่ยใส่พูดอยู่เลยพระมาไกลเนี่ยอันเดียวมาเว้นนั่นเหรอเอ้าแต่ไปดียาวเนี่ยใส่มาตัวบีเอลิตคือตัวชาวพูดอยู่เอลิจีเนี่ยดีเลสเวอร์เอลิตเลยมาภาษาอิตาลีเดิมว่าบาลาร์ดเอ้าลิตดูดเอ้ามาคัดดีโอฮิโรมุริโอบาลโอ้กว่าพูดอยู่สโรฮิโรดาตาเกาหนามาตัวบีดีมาที่เทมา ไอ้การที่ที่สุวรรณดาริตรีลูเดนตุลาเบรสเกาหนาลูอาลีโอเคพูดได้แต่ที่มาท้าไล่เนี่ยน้องมาเสด็จขอไปไล่ไหมอะไรเปล่าที่ลูเล่มาทำอะไรท้ากันไหมบ้าเบี้ยมาเบี้ยวไปเนี่ยชิสุดินสกาโคบิสกามาเบี้ยวเราพูดยังเสด็จมาที่ลูเล่ตัวใหญ่เนี่ยลูเล่บ่เนาะงาเดี๋ยวเราโอ้ยูยูตาตาลาบีปีเราเมียงเขาก็ยูเดซายมีอายุเดียวมีชีวิตเสด็จมาต้องการเพื่อไม่จีมันอะไรเพื่อน้าดอกเบี้ยเส้นซาจีเด ตัวไหนงานดามิวเราได้ดีลูมิวภาษาอีลาเบลูรักคอมพิวเตอร์มาสิบริษัทลูกคนเราโมคอมพิวเตอร์ได้เนี่ยปีมาหมดกูเดียวได้ปีละหมดลูได้งานตัวมีอะไรบิสเปอร์ออกมาละกามิวตัวเองตัวเนี่ยเดินทางกันพามาที่ดันทูบีคอมพิวเตอร์มันรู้ว่ากูคงมาบิลูกูมาเสียเท่ามาเจ็บหน้าพี่ตัวไหนงานมาที่ดันคอมพิวเตอร์มาดาลูได้ยังชุดที่ดาวเองเบสตัวไหนงานอะไรที่ดันคอมพิวเตอร์มาดาลูได้ยังชุดที่ดาวเองเบสตัวไหนงานอะไรที่ดันคอมพิวเตอร์มาดาลูได้ยังชุดที่ดาว
တယ်ကာမဂုဏ်ဖောက်ပြန်မှုတွေရောလောက်ကြလားမလောက်ကြဘူးလားလောက်ကြရဲ့နော်နောက်မေရှင်မိတွေလင်းတယ်ကာမဂုဏ်ဖောက်ပြန်တဲ့အထက်မှာယောက်ျားတွေကများလားမိန်းမတွေကများလားအော်ယောက်ျားတွေကများပါလားတခါကြီးတွေလည်းအင်းအားနဲ့တော့ပြန်မပြောနိုင်တကပါကြီးကများတာဟိုတကကြီးတွေကများပါလေဖရာအော်တဖက်ကကြီးတော့လေပရိသတ်ရေတကဘုန်းကြီးပြောဖို့ပါတယ်တကကြီးတွေအာသာချက်လို့လည်းပြောလို့ရတယ်အာနဲ့ချက်လို့လည်းပြောလို့ရတယ်လို့တကကြီးတွေရဲ့အာသာချက်ကယောက်ျားအမျိုးသားတွေရဲ့အာသာချက်ကအသက်80ကျော်အရွယ်တိသွားမပါရင်နေပါစေကားပါရင်တော်ပြီဆိုစမောလေးနဲ့တွဲလို့ရလားမရဘူးလားအော်အာသာချက်ကအသက်ကြီးပေမဲ့နော်အဘတို့တွဲနေတာတွေမရှိဘူးလားမဲအာသာချက်အဲ့ဒါပဲအာနေချက်က80ကျော်အထိတကားတွေစိတ်မချဘူးနောက်မီးရှိမီးလင်းနိုင်သေးတယ်ဆိုတော့ညောင်တကားကြီးတွေအိမ်တော်ကြီးပူဖောက်ပြန်တကမားတွေရဲ့အာနေချက်လို့ပြောရမလားအာသာချက်လို့ပြောအသက်80ကျော်အဖွားတွေစမောလေးနဲ့တွဲလို့ရသေးလားသူတို့လည်းဘယ်ကောင်လေးကမစိတ်ဝင်စားသူတို့ကလည်းစာမလိုက်တော့ဘူးနော်အာသာချက်အာနဲ့ချက်ကတော့အဖွားတွေတွဲလို့မရတော့80ချင်းတူတာတော့မဟုတ်အာသာချက်ကရဲရဲပြောလိုက်ငါတို့ဘယ်တော့မှအိမ်တော်ကြီးမဖောက်ပြန်တော့80ကျော်ဟုတ်ပြီလားဒါဆိုသေးကြတဲ့ဘသူတရအိမ်တော်ကြီးပို့ဖောက်ပြန်တခါကြီးတနာပါတယ်နော်ယောက်ျားမိန်းမနဲ့မဆိုင်ဘူးကိုကျင့်တရားထိနေတူနဲ့ပဲဆိုင်နေဆိုင်လားမဆိုင်ဘူးလားပြောကျင်တာကအဲဒီကာမဂုဏ်ဖောက်ပြန်တာတွေထိန်းနိုင်ကာမဂုဏ်ဖောက်ပြန်မှုရှိမရှိလို့ရှင်အဲဒီအိမ်တော်ကြီးရငြိမ့်ချနေတာပဲတယောက်ယောက်ကမြန်ဒီအိမ်တော်ကြီးမှာတယောက်ကမှ social misconduct ကာမဂုဏ်ဖောက်ပြန်ပြီဆိုရင်အဲဒီအိမ်တော်ကြီးချမ်းသာပါမလားမချမ်းသာဘူးเนาะဒါကြောင့်မို့ငါးပါးသီလအဲ၃မျိုးပြီးသွားပြီမုသားရေမုသားကတော့လေတော်တော်ရှောင်ကြပါတယ်ပမာပြရလေမုသားဝါဒကျွလွန်တာများလားမများဘူးလားမပြောတော့ပါဘူး။အယက်သေးစားမတောက်မစားတာလေကျေးဇူးတင်ရမယ်လို့မှပြီမှာ။အယက်သမားတွေသိမရှိဘူးမို့လား။သိပါတယ်ရွက်မိတာပါ။တခါတခါကုသိုလ်ကောင်းမှုတော့အယက်တွေရောနေတာနော်။ကောင်းမှုလုပ်တာတော့မှပြိသက်အယက်တွေကပါပါနေတာ။ကုသိုလ်လုပ်တာပဲဥမာအပျော်လွန်မင်းအယက်တွေတော့ဘုန်းကြီးတို့ကိုရီးယားမှာဆိုရင်ကလေးတွေကကုသိုလ်တော့လုပ်တယ်။ဒါပေမဲ့ကိုရီးယားမှာဒီပမာပြီလို့လက်ဖေးဆိုင်မရှိတော့ဘုန်းကြီးကမှကုသိုလ်လုပ်ဖို့အစည်းအဝေးထိုင်တာအရက်ဆိုင်မှာအစည်းအဝေးထိုင်တယ်။ရက်ဆိုင်မှာအစည်းအဝေးထိုင်ပြီဆိုတော့အရက်တော့ပြီပေါ့။အဲ့ဒါအလှူပြီးတော့အောင်ပွဲဆိုရင်အရက်ဆိုင်မှာတခါအောက်ခံပြန်ဆိုတော့
Tahu ni jaro. Kerana cahaya biar ini uli. Cawan ni mama tahu ni sihkan tahu jaro. Cawan ni ramat tahu banyak tahu tahu. Korea mampir. Di malay be batu le. Yenua sini kudo kau mulu mesin. Lo abi puari. Yari masuk ini. Sebole ini pun. Lungeli labi lo abi. Agu ke sebole ini melara. Bongai tahu beda. Yari mampir. Ayah bongai cahbe. Eh mak ayah li tahu lagi. Oh ini mulai lo ni. Kudo kau mulu. Ayah di yoni lah, mayoni lah. Kalau mabiyonnya boleh menikah, mami dia, ubah, ubah gigi dia dah hol. Tiapa juzu itu dah keliria, di juzu dia cili dong. Ia mesti tahu mana nama, ia nanti down down, keliri li. Rasia, langkai ni keliria, ia li tahu dah. Yang dah ni boleh siapa siapa. Terus siapa yang itu nak kalai dia kuala yang ini. Terus yang ini sangat kuat terus tangguh naik. Minum ambura lah, ngambura lah betul. Tua jayen aku balai jayen. Kalau nak timur lekang, bumi lo, puni punai, dengin, tiada kang, payah itu. Aku minum lujaran mulu, bima ledi ne ture. Di sini lo, ia mesti tahu bermain apa. So kudun ia di yoga lah, me yoga lah. Kalau ia di le shounde ne berita, ia surat tau kahzar, kuwa tau dah, nado dua kuwa pihon tau dah, ia sama. Ia sama ada siram nyala dura nyala, ada dure no. Teka kaje, poyo itu teka mai dia ka, oh, Norway ada teka mai dia ka, poyo inwa teka hari, tuir di lubi de, tuju teka hari suing le, mandli ba masuing, poyo ni nyala, poyo yang ni ma, oh, cakap lukan de teka hari si, cakap de biad de, pasan chanda bi cakap biad hal le. Kau nak lulu piat dah, mau ia tahu dah mian biro mahu dah lulu cakap piat. Dah melayan pasan siri kaya, puyang mah pasan ni cakap lila alukan. Kau sebab kuroliu bodoh gaya pen, doa India pen, doa piah boleh bo pasan ni ngadain lalu. Jadi, tapi kajiro lebe kuroliya luraro kudu ya bime. Tapi kajiro le, tada nado le ajuma biu loka le ajuma biu pasan siung tada kuwago tahunya biro cakap piat dah lulu kuroliya cakap dalam pe biro pele yara. Tak mai dia siapa, macam apa? Di lulu le tuan tu kamu kau ni mewa tahunya biro pasan si biro cakap piat dah lulu pasan la lulu kami. O cakap le la lulu siapa cakap le tercium pele. Eh cakap ni tuan ada biasanya. Tiba kat sari lulu ni kuroliya era cakap ni macam kau ni. Ada hati sungsung ni piat. Tuan tu kamu kau kan sabi mewa biro piat ni dah lulu jero cakap lulu amat. Tapi kalau kajar senjabu kau ni tu biarlah. Tapi kalau jero kerja tiup lo lurabo kuduroya, tapi kaji lo tadanan aduan aji, oh tuan tu aku tu lelu biru cakap biade luri, ayat tau lo mihalu biade luri dua kali, kakak kuroli di piara, macam mula lo tidak duit jeli, tadanan aduan cuci jeli luar kau napa, biar jenah tenang galu ayat amari mihah duneng galu apa dalu biar sesiaji lo ngawat dilara oning kuning pini de di time ini perol nyinjam mal, tuju nengan ini bura bata nengan hobi me, tidak lom biru nyinjam ini nengan ini masih bula. Biarkan naga punya orang guna Korea dengan madu yang jah, tokari miabu naik milen ajaung ni biarin ajaing tua dora. Tapi dia yang jah, orang ini papan, tapi dia pisa miabu piara, tapi dia pisa sili piwa piara punya orang. Daya ada ni le pibu dia, daya ada kan daya ni le pisa, naik dora le pisa dora. Biarkan naga bawa mali, pisa yang tu orang daya ni pima pide berita, panai pima. Daya mabai mabiyu tercahane pilu meyau daya ne pima biye, wama biya daya ne mabiye daya ne doa doa pi ni je. Orang ayat saya ni mak ayat tepek ku daya ayat, aku jadi lah ni. Oh meyau sudah tahu hulu lah tak maria. Tak idea mabiyu turu berpi, meyara bau meyara, oh turu berdau ni dulu. Meyara uno, inwa daya ublo lah sih, ngaya lo lah sih mau, betul bau. Tayaan ni mampir ber, tayaan ni tua tua pi, apa dah nanti dah. Kau semua tayaan ni pi, turun kau tayaan godali, mewah le bogo, turun kau tayaan boma. Tapi dia di sini tayaan mana je ni bogo jaro, tayaan masih dia bogo, tayaan macam dia ni, tayaan mian mian ni, tayaan sini bogo jaro, tayaan sini tayaan macam jauh pula. Nampak ni tayaan macam jauh dia bogo, tayaan sini bogo, pasir dia bogo le. Sojibah duro daya duen
Tantayawin Tilin Jauyadi Turodaya Dwin Tantayawin Tilin Jauyadi Turodaya Chinjambwa Tinyamajaubi Turodaya Chinjambwa Tinyamajaubi Yamana Bona Ida Ilokana Ekiso Chudo Bogoreha Aginki Hodi Drogondea Boma Yumatan Dia Machi Drogondea Go Chinjan Jogo Pwamya Ato Biro Deyan and Nilishi Elo Deyan and Nire Bogoreha Deya Mama Jabu Yellow Bagawa Bono Jabatake Payashinguro Miajidi Awasakaruna Shetab Yenya Apshin Kamsa Madwe Mejaro Muge Babe Daddy ဒီမှာမကြောက်ကြသူများတရားပရိသတ်ရဲ့ပါတရားလောကမှာလူတိုင်းလူတိုင်းဘုဒ္ဓရှင်မှန်သမျှတရားမှာကြောက်ပါတယ်တဲ့ဟောဒီပုဂ္ဂိုလ်တွေအပါဝင်ဘုန်းကြီးတို့အပါဝင်လောကလူသားတွေတရားမှာကြောက်ပြီမဲ့မြတ်စွာဘုရားကတရားမှာမကြောက်တဲ့ပုဂ္ဂိုလ်တွေဆိုတာရှိတယ်အဲ့ဒီပုဂ္ဂိုလ်တွေအတိုင်းနေထိုင်ကိုလည်းတရားမှာမကြောက်ဘူးတဲ့နံပါတ် 1 ခန္ဓာကိုယ်ကြီးမှာတွေ့တာမမောနေတဲ့ပုဂ္ဂိုလ်တွေကတရားမှာမကြောက်တဲ့ခန္ဓာကိုယ်မှာမမောတွေ့တာမှုကင်းတဲ့ပုဂ္ဂိုလ်တွေကတရားမှာမကြောက်ဘူးတဲ့နံပါတ် 3 ပုဂ္ဂိုလ်ကအကုသိုလ်တရားတွေမှာပျော်ပါပြီးတော့အကုသိုလ်တွေနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်တွေကတရားမှာမကြောက်တဲ့အကုသိုလ်တွေကိုရှောင်ရှားပြီးကုသိုလ်တရားလေးတွေနဲ့နေတဲ့ပုဂ္ဂိုလ်တွေကတရားမှာမကြောက်ဘူးတဲ့ နံပါတ်4ကသူတော်ကောင်းတရားနာရမှာတရားကျင့်ရမှာကြောက်တဲ့ပုဂ္ဂိုလ်တွေတရားမနာတရားမကျင့်တရားနဲ့မသေးတဲ့ပုဂ္ဂိုလ်တရားပေါ်မှာတန်တရားဝင်နေတဲ့ပုဂ္ဂိုလ်တွေကတရားမှာကြောက်တယ်တရားလေးပေါ်မှာတန်တရားကင်းကင်းနဲ့တရားတော်အတိုင်းလက်နာကျင့်ကြံကျင့်သုံးပြီးတော့တရားရှိပြီးတရားနဲ့နေတဲ့သူကြတော့တရားမှာမကြောက်ဘူးဆိုတော့ပရိသတ်တရားမှာမကြောက်တဲ့ပုဂ္ဂိုလ်ဘယ်နှမျိုးလဲ မြတ်စွာဘုရားကအဘယသုံးမှာအဲ့ဒီ၄မျိုးကိုထုတ်ပြတော်မူတယ်ဆိုတော့ကိုယ့်ကိုယ်စဉ်းစားတရားမှာကြောက်ပြီလားမကြောက်ဘူးလားကြောက်သေးလားမကြောက်ဘူးလားကြောက်ပါတယ်ဗျာမနိုင်မှမနိုင်သေးတယ်အဲ့တော့မကြောက်ခြင်းတော့ခုနပြောသလိုဘာမှတွေ့တာမှုတွေပေါ်မှာမမောမှုတွေနဲ့မနေနဲ့ကာမဂုဏ်တရားတွေမမောတာရှော့ဖို့လိုလားမလိုဘူးလားမရှိမဖြစ်ဘူးဆိုတာမထားနဲ့ရှိအောင်နေ ခန္ဓာကိုယ်ကြီးလည်းသိပ်ပြီးတမနေနဲ့နော်အပုပ်ကောင်ကြီးရိုးဆောင်တာဟောဒီခန္ဓာကိုသိတွေ့တာမမောနေလို့မရဘူးအဲ့ဒီပုံမှာလည်းတွေ့တာမှုတွေလျှော့ရင်နည်းနည်းနေရထိုင်ရသက်သာမယ်အရေးကြီးတာကုသိုလ်တွေများများလုပ်ဖို့လိုလားမလိုဘူးလားအကုသိုလ်တွေရှောင်ပြီးကုသိုလ်တွေနဲ့ဆောင်းနိုင်အောင်ကြိုးစားနံပါတ်၄ကတရားနဲ့နေတရားရှိရင်တရားမှာမကြောက်ပါဘူးတရားမရှိလို့သာတရားမှာမကြောက်ကြသူများတရားပရိသတ်တဏှာက
เตยาเลปงปอตั้วบาบิมะเตจินเตยามามะจောက်ฉินเนาะมะจောက်เตนี้เนี่ยเตยาเนี่ยหนีพี่တော့กั่วกูตูเตจินเตยากูยินไซเนี่ยอ๋อจุซาบาโลไตต้วนยินกะบะลีดิสุบิเตยาตึ้งจาอုံซุกามกုံတွင်มะโมยินเตลินจောက်ยะดีกามกုံเตยาเปช่องชาเตญะมะจောက်บี ခန္ဓာကိုယ်တွင်မမောရင်သေလင်းကြောက်ရသည်ခန္ဓာကိုယ်အားမမက်ညာသေညာမကြောက်မီအာဟုသို့တွင်မရှောင်ခြင်းသေလင်းကြောက်ရသည်အာဟုသို့တရားပယ်ရှောင်ရှာသေညာမကြောက်မီသူတော်ကောင်းတရားတွင် မကြင့်လျင်သေရင်ကြောက်ရသည်သူတော်ကောင်းတရားကျင့်ကြံပွားသေညာမကြောက်ပြီသူတော်ကောင်းတရားကျင့်ကြံပွားသေညာမကြောက်ပြီဒုက္ခံစနေတိပုံညာဝဒုက္ခံစနေတိအပုံညာဝတသမပုံညာဝကတ္တပံအပုံညာနာသကတ္တပံ ဘုံညာဝကုသိုလ်ကောင်းမှုကသာလျှင်သူခမ်းချမ်းသာကိုဇနေတိဖြစ်စေတတ်ပါပေ၏အဘုံညာမကောင်းမှုအကုသိုလ်ကတော့ဒုက္ခံဆင်းရဲကိုသာလျှင်ဇနေတိဖြစ်စေတတ်ပါပေ၏
ตัตตมาทุจจังปุญญวากุตุกังมุโกตะลิงกัตตัปปะปิโลจะยาอิอะปุญญมะกังมุอะกุตุโกรอนะสะกัตตัปปะเปโตขะมะมะปิโลจะยาบุเยโลปันนิเตหิพะยาสาชิเตอริยะอะศีงังอะศีเมตตุกะโอสะดีก้องสวามะตุยเมญจะโรมุเกบะเวตะดี มาลาบาเบียชิญาติพี่ธรรมปูชาศีเซนอาสร้างให้ขึ้นไปได้บ่ยอลุษิญเมียกูซาชิดาสุขไคยุติษาชอดทอดให้ไปได้ธรรมปูชาศีเซนมาอัสสะตะเพ็งสร้างให้เนี่ยมะสิบวายคอร์ปอเรชั่นตาลินพันธ์เจ้าเสยอดุษยะมุอุษณายุมากัปปิยะกะรายเนี่ยได้กรุยุยสร้างให้ไปได้บ่ยยุติลีซาสาเพ็งจ้าให้ไปได้ ธรรมะไม่เสียเมียครับเนี่ยพระโคสุยกเวมักเกลามาจีมาตั้งแต่ลีลาตรัสกุณิญญาถึงมีสิมาโกยเสียรอดาวดาชินโกยตากะฮอจาอยู่ลีเยลีลาตรัสกุณิญญามาทีนี้ฮอจาดอกบัวตอมนาปะตาอีโคเรียเสียรอดาถ้ามันตึกสงฮอจาออกมาဖြစ်ပါจังลีซาซาเพจาบาริปรมาอุสวาตังงานสุรุรันจารุลุษิรุยโกซาตาลัยพัจจะเสยุ ยังคนลุชเนียร์ดิญาติเนียร์ได้เชื่อไหมตัวมหาตุโปตุเวนเชื่อด้วยทุนนั้นจ่ายตาตนาบิลุชเนียร์พิจารณาดิเสร็จแล้วดิเชื่อสุดท้ายเชื่อมันน่าบาดใจเชื่อไหมสัตว์ต่างๆจะเอาสิ่งพิเศษเลวร้ายเท่าไหร่เนี่ยสารพิจารณาตาตนาบิลุงเงี้ยมีอะไรได้ลุงเงี้ยมีอะไรเลือดเชี่ยผู้ยาดูมาเลือดเชี่ยตลอดต้องไปไหนมาเยอะด้วยธรรมะภูษาปะทีนวากรรมวัตถุลาดูกู ลูกได้สิ่งเพื่อบาร์ดยังคนไหนติดอาชีพตาลินพันยาเสยงวันนั้นมีตาสุนีอาศัยในการลุชเชียมัยสัตว์มาเจียมยาวที่เราวาระธรรมะเป็นผู้มีอายุเพิ่มมามาดีลุนันดีธรรมะปุษะเสด็จจากลุนันสิ่งเพื่อบาร์ดเจ้าธรรมะเป็นผู้มีอายุเพิ่มมีพิจารีมาโมโมมาเมียนดูมาย้อนเล่อินทรามังดูมาดูได้ยี่กับพี่กระกะจุรสังตาลินพันยาเสยงดูเสยงมุกะและขันสังเป็นในบายันที่สาวสาวตั้งใจบาร์ด สเลบีตาลัยพันเจสเซยงเซยงมุนยิงอุญญะเฉยสนีตอนนั้นมีตาสุมาธรรมปูชาตะติงเจตุนะสิเซนဖြစ်ပြီးအလူရှင်တို့ရဲ့ကိုးစားသာသနာကျတော်ဆောင်ဥဝင်နိုင်မှာကိုးစားပြီး
လူနိုင်ပါရန်လေးစားစွာဖိတ်ကြားရပါလေ नपरामी बारो को मुठाई तथा ढाई काले कोसो म्योता सनी मयें थी मितासु मा तमा पूजा ततई जे दुदान असी सी फिट बारो जा लुशी मितासु मा कोराई लुदान नै बाय या लेसा सा पै जा या बारे နဖရမိပါရကိုမှုထား၏ဥအောင်တောင်းသတနာရှုပိသားစုမှဓမ္မပုဇာ5000ချက်လူရနိုင်ပါရန်လေးစားစွာဖိတ်ကြားရပါလိမ့်ဆလဲဒီဖခင်ကြီးဥနေမင်းမိခင်ကြီးဒေါ်တိုင်းချီတော်ရေစု၏ဝါသနိဆိုင်လုပ်ငန်းမိသားစုဖခင်ကုန်းမှဓမ္မပူဇာ5000ချက်တူနိုင်အစီအစဉ်ဖြစ်ပါတော့ကြောင့်အလူရှင်မိသားစုမှကိုယ်တိုင်ကိုကြတူနိုင်နိုင်ပါရန်လေးစားစွာပန်ကြားရပါလိမ့်ပိကင်ဒီတော်ချီလိုက်နဲ့သာမောင်တနံတို့ကိုယေရှု၏ဓမ္မပုဇာ5000ချက်တူတိုင်ရန်အလူရှင်ဥအောင်ထိုအေးအားလေးစားစွာဖိတ်ကြားရပါသည်ဆလဗီဒေါ်စောရင်မိသားစုမှဓမ္မပုဇာ5000ချက်တွင်နိုင်ပါရန်လေးစားစွာဖိတ်ကြားရပါသည်
Salabi, Talin Pajasayo, Tomato Vendo, the Arona, you, Chino Yola Jaguno, Korea Tarami, the Mami Sima, Madunan Jari, the Mabuza, Kotling Gadal Chanetu, Manapa Dai, Parasakatu, John Ludo, Tatin Tono Chetuku, the Boundary and Dudan, season preparatory, Tomato Vin Pino Ichuraza, Yamau, Kaisui, Wipaba Tono Baduna Nebaya, Lisa Paja Barakamia. Manavavia, Janina Saint, Jama Pirato, Tamarabe, Angwani Yari, Jesus Rajitamuda, Manaba Dai Tishi, Santing at Chansi, Pisi Liba Luna, Shemay Tatanabi Lunga Yama, Lua Puyaru and Lushi the Lotobinandre, Tamapuza Wutula, Susu Bong, Taina Sene, Shitanja Luna Mutana Kudu, Satama Jama Saint, Jama Pirato, Tamarabe, Sanganeso, Pawan Ludan Jadu, Pawan Sangi Jadu, Tiara Naja Lajadu, Kutushi and Bonsuru, Kamudua, those are the Bontaru, the Tatumia, Baywe and Season to Chimiramune Mayan, Tirasu Ukai Yodiza, Shauta, Tauma Abari Shimia Pia. Kai, Aminavavina, Alo, Pitamia Kutala, Amia Wijayao, Alo, Ayam Bibi, Lai Sucha, Idam May Bonye, Neighbor Nata Peseyo. Hotu, Shimpeya, Davido Miyadi, Doka Kati, Chonyaya Ama, Miyane Pango, Jitan Tongsu, Ayong Buyue, Yene Yaku, Tanlim Yune, Payagong Jiwa Osu, Panchesayo, Wena Midazu Miyane, Ase Naka, Alushin Mia Amya Bonsu Yue Kamu Pyu Ado Satama Aje Mia Tera Wada Dama Buza Deya Aludogo Ajang Pyu Yue Davido Do Amya Bonsu Ga Swanai Tamiya Ludan Yado Amyu Myo Do Dana Kudo Saudi Yado Tila Kudo Ashim Yadi Hoja Ado Tima Majauja Dumya Ami Yado Tiarogo Naja Yado Bawana Kudo Tonya Dindai Pilo Kedo Wea Wasa Kudo Asap Shado Kudo Gandhi Doka Kadin, Chonyaya Aman, Miani Bando,
Yaya ya jang. Atau aban. Pija ya bilayin. Yaku miyama. Bawa nai le. Dewi do i. Biyang katin. Babiang nyen yue. Angju chanda. Pipa zida. Asin paya. Yeni yaku. Pilo ya do. Kang mudo i. Apo bhaga go. Jesu ji ma. Miba na ba. Apo apwa. Sia damadu a. Asa tha yue. Tau ze dabo. Si si tamya. Tadawa abongdu a. Amya amya. Pewe ngaba i. Atu abhin. Davido do ne. Padde Sanwelaya Shijado Shishi Bawa Yaku Bawa Nai Dosa Jato Miba Sui Miu Maitaha Miane Iaya Ideda Iwonjin Nai Shija Gondo Mien A Mamien A Naya Miaswa Tadawa abangdu a. Amya amya. Amya amya. Amya amya. Pewe ngaba i. Lousa umya swa. Tadawa do di. Amya ya yue. Kosei nepsya. Jem ma. Chanda jadi. Pshija bhazi do. Kudu amya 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 yura muja bhagola adu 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 kudu amya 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 yura muja bhagola adu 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 kudu Amya, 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 Yura Muja Bhagola, Adu, Adu, Adu. Sen Tama Pilu Ato, Satama Jemya, Panja Sayang Wanam with Asin Asinaka, Lushemya, the Marvin Tiawedi, Aumi Pimia Paroja, Pota, Tatana Sidente to Tajemi, Tarunuba Kosin Jabaya, Yote Liza Sabi, Panja Apare Kamya. Bhauta dadana siran daithadu Bhauta dadana siran daithadu Bhauta dadana siran daithadu Tadu, tadu, tadu Kaya amyanto bhavi alumbi yankengwa Se chanta luya sanda pecha bhasi Sarapiale Pumajima Kutavalu, Petroja Shibazi Jang, Sutamita Botae, Jesu Toshin, Shimea, Pesampuza Yupa Mayoteza, Piane Pesampuza Pija Bayani, Tamabesi Bondugaro, Lea Lila Nasakuni, Pagosu Yoga Magalan, the Maravendo, Jesu Dashi Manabata, Korea Sierra Hoja Ramuata, the Maravendwe, I and Kelu Kulube, Diana Jaramune Jabaya, Lisa Pija Abari. Because you have a Maganama Jimaro, Tony and Lila Rasagunima, Mizima Koin Siaro, Tautashin Koitama Hoja, Lia Lila Rasagunima, Jesu Rashi, Manapata, Ishimia Hoja Mapshi Bajang, Mingala Ringa Pai Party.